အားလုံးကိုမင်္ဂလာပါလို့ယေရှုနာမ၌နှုတ်ဆက်ပါရယ်ဘုရားသခင်ရဲ့ဂျေဇုနဲ့ဂိယုနာတော်ကြောင့်လူအသက်တာကိုပြောင်းလဲစေပြီးကြွယ်ဝချင်းချမ်းသာထဲတို့ယေရှုနာမအဖင်ပို့ဆောင်ပေးတဲ့တမန်ကျမ်းစာသည်ဟူသောနှုတ်ကပတ်တော်ကိုကျွန်တော်တို့ဒီကနေ့ဥပုသ္စာဖြစ်အဖင်လေ့လာတင်ကြားတော်မှာဖြစ်ပါရယ်ကျွန်တော်ဒီကနေ့သင်ခန်းစာကတော့ယောဘဝတ္ထုသင်ခန်းစာထဲကနေသင်ခန်းစာ၅ဖြစ်တဲ့နေ့ရက်ကိုချိန်ဆခြင်းဆိုတဲ့ခေါင်းစဉ်ဖြစ်ပါရယ်ဒီကနေ့ကျွန်တော်တို့ဒီသင်ခန်းစာတွေကိုအမြဲတမ်းYouTube ပေါ်ကနေတော့၎င်း Facebook ပေါ်ကနေတော့၎င်းအမြဲတမ်းစင်တဆိုင်အားပေးပြီးကြီးရှုနေကြတဲ့ဓမ္မမိတ်ဆွေများချစ်တော်ညီကိုမောင်နှမအသင်းသူအသင်းသားများယုံကြည်သူများလေးလာနေတော်သူများအားလုံးကိုကြိုဆိုပါရယ်မင်္ဂလာပါလို့ထပ်မံပြီးတော့နှုတ်ဆက်ပါရယ်ကျွန်တော်ဒီနေ့စာသဆောင်ရပါတယ်ဆရာတဲ့ဥပုသ္စာပြေမတင်သေးဘူးလားတဲ့ကျမကကျမတို့နေတဲ့ရွာမှာလိုင်းမကောင်းလို့ဆရာဥပုသ္စာပြတင်ပြီဆိုရင်တဲ့မြုပ်ပေါ်တက်ပြီးတော့ download ဆွဲပြီးတော့ရွာကိုပြန်ပြီးတော့ပြန်ကြည့်ရတာပါတဲ့ဆိုတော့အဲ့ဒါကိုကျွန်တော်ကြားရတော့1 level 1တာမိတယ်စိတ်ထဲမှာစိုးနစ်သွားအောင်ကျွန်တော်ခံစားခဲ့ရပါတယ်ဘာဖြစ်လို့လဲဆိုတော့ဖခင်ရဲ့နှုတ်ကပတ်တော်ကိုစာငတ်နေတော်သူမြောက်များစွာရှိနေတယ်ကျွန်တော်တို့လက်သကမ်းမှာရှိတဲ့တချို့လူတွေကြတော့ဘုရားကြောင့်တက်ခွင့်ရှိတယ်နှုတ်ကပတ်တော်ကောင်းကောင်းမွန်မွန်ကြားရတဲ့အခြေအနေမှာရှိတော်လည်းပဲဂယုမဆိုင်တဲ့လူရှိတယ်လို့မျိုးပဲတချို့ဒေသတွေကြတော့ဘုရားသခင်နှုတ်ကပတ်တော်ကိုစာငတ်ခင်မွတ်နေတော်သူတွေရှိနေပါတယ်အဲဒါကိုသိတဲ့အခါကျတော့ကျွန်တော်ယင်ထဲမှာအယံခံစားမိပါတယ်ကျွန်တော်အနေနဲ့လည်းအကောင်းဆုံးဖြစ်အောင်အထူးသဖြင့်ဒီကနေ့သင်ခန်းစာတွေမှာကျွန်တော်တို့ကိုဘုရားသခင်ကနုကပတ်တော်အဖြစ်စကားပြောလိမ့်မယ်ဒီနေ့လဲတင်ကြရမယ်နုကပတ်တော်ထဲမှာတင့်ကိုဖရာတနည်းမဟုတ်တနည်းနဲ့စကားပြောနေလိမ့်မယ်တင်နားထောင်တတ်အောင်ကြိုးစားပါတင်နုကပတ်တော်ကိုရအောင်ကြိုးစားပါကျွန်တော်လဲဝေငှနေတော်သူဖြစ်လင့်ကစားတခါလေချက်ဝေငှတော်သူကိုယ်တိုင်လဲလှဟင်းသွားတာမျိုးရှိတတ်ပါတယ်ကျွန်တော်အတွက်လဲဆူတောင်းပေးပါအခုချိန်မှာတင်ဆူတောင်းပေးလိုက်မယ်ဆိုရင်ကျွန်တော်ယခုပြင်ဆင်နေတဲ့အရာတွေဟာတင်ရဲ့ဆူတောင်းချက်ကလဲဘုရားသခင်ကြိုတင်တင့်နှင့်တော်မူသောကြောင့်ကျွန်တော်ရဲ့ note ရှားနှလုံးကိုဖျားလက်ဆက်လက်ပြီးတော့တို့ထိပြီးတော့ကျွန်တော်ကိုပြောင်းလဲပေးစေနိုင်တာဖြစ်ပါတယ်ဖျားသခင်ကျွန်တော်ကိုသူ့ရဲ့တစားပါလာခဲ့တော့အသုံးပြုဖို့အတွက်နဲ့ယနေ့တင်ကြားရမယ့် note ကပတ်တော်ဟာတင်အသက်ဆန်းဖြစ်ပြီးတော့တင်အသက်သာမှာတကယ်လက်တွေ့အသုံးချနိုင်ဖို့ဖြစ်ပါလိမ့်မယ်လို့ကျွန်တော်နေယုံကြည်တယ်အချိန်က15မိနစ်5မိနစ်ကြာတဲ့တရားဟောချက်မှုပဲ나ยีနဲ့ကြားတဲ့တရားဟောချက်ကိုလူပေါင်းဒီလောက်နားထောင်နေဆိုတော့ကျွန်တော်တွေ့ရတဲ့အခါကျတော့ကျွန်တော်ကိုတခြားအရာပေးတာထက်တင်တော့ရဲ့ကြီးစုခြင်းကိုကျွန်တော်ပြန်တွေ့တဲ့အချိန်မှာကျွန်တော်ရတဲ့ခွန်အားဟာတခြားအရာနဲ့လဲလို့မရပါဘူးကျွန်တော်အင်မတန်မှပီတိဖြစ်ပါတယ်ဝမ်းမြောက်ပါတယ်ဖခင်ကိုလည်းအမြဲတမ်းကျေးဇူးတင်နေပါတယ်ကျွန်တော်နဲ့ပြောပြခြင်းပါတယ်ကျွန်တော်ရဲ့ဗီဒီယိုကလစ်လေးကိုပြန်ပြီး share တဲ့လူတွေအားလုံးကျွန်တော်နာမည်စရင်ရေးထားပါတယ်။ဘာဖြစ်လို့ကျွန်တော်ရေးထားသလဲဆိုတော့တင်တော့ဟာဗီဒီယိုကြည့်ရုံမကဘဲနဲ့ပြန်ပြီးတော့ဝေငှတဲ့အတွက်ကြောင့်တနည်းအားဖြင့်တင်တို့နှုတ်နဲ့တက်သေးမခံတော်လဲပဲတက်သေးခံချီတနည်းအားဖြင့်တင်တို့တက်သေးခံနေတော့ကြောင့်တင်တို့နဲ့ကျွန်ုပ်ဟာလက်တွဲပြီးတော့အမှုဆောင်နေတဲ့အမှုတော်ဆောင်တွေဖြစ်နေကြပါတယ်လို့အဲဒီအတွက်ကြောင့်အမှုတော်ဆောင်ချင်းချင်းအတွက်ကျွန်တော်ဆုတောင်းပေးရမယ်ဆိုပြီးတော့တင်တို့နာမည်ကိုခေါ်ပြီးတော့ဆုတောင်းပေးဖို့ရန်အတွက်ဆိုပြီးတော့ကျွန်တော် share ပေးတဲ့လူတွေအားလုံးရဲ့နာမည်ကိုကျွန်တော်ရေးထားပါတယ်။ဟောကျွန်တော်အနေနဲ့ like ပေးတဲ့လူတွေရောကြည့်ရှုတဲ့လူတွေရောအားလုံးအတွက်ကျွန်တော်အမြဲတမ်းဆုတောင်းပေးပါတယ်လို့အထူးကျေးဇူးတင်ပါတယ်လို့ကျွန်တော်နေပြောပြချင်ပါတယ်ကျွန်တော်ဒီကနေ့နှုတ်ကပတ်တော်တင်ခန်းစာများဆက်လက်မသွားမီမှာကျွန်တော်တို့ကိုပို့ဆောင်ပေးမယ်တန်ရှင်သောဝိညာဉ်တော်ရဲ့အမအဆောက်ရနိုင်ဖို့ရန်တန်ရှင်သောဝိညာဉ်တော်ကိုဆုတောင်းခြင်းအပြင်ဖိတ်ခေါ်ချပါစို့ကောင်းကင်မြေကြီးကိုဖန်ဆင်း၍သားသမီးတို့ကိုအလွန်ချစ်၍စောင့်ရှောက်၍ဂရုစိုက်၍အရာအားလုံးကိုသားသမီးတို့ပေးချင်သောဖခင်ယနေ့သားသမီးတို့ရဲ့ဆုတောင်းတန်ကိုနားညောင်း၍သားသမီးတို့နဲ့အတူပါရှိတော်မူပါသားသမီးတို့၌ခက်ခဲသောအရာများရှိသောအခါဝမ်းနည်းသောအခါကိုတော်ဤသားသမီးတို့နဲ့အနီးဆုံးအရာမှရှိပြီးသားသမီးတို့၏ဝမ်းနည်းခြင်းကိုသားသမီးတို့ကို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 နားလည်သည့်ထက်တာ၍သားသမီးတို့ကိုနားလည်သောဖခင်သားသမီးတို့ခံစားပေးသောဖခင်ထတ်သူထမြခံစားပေးပြီးသားသမီးတို့၏ကြည်ကွဲဝမ်းနည်းခြင်းအတွေ့မျက်ရည်များကိုတုပ်ပေးသောဖခင်ကိုရောကိုယူတည်ခြင်းများစွာကိုးကွယ်ခြင်းများစွာပေးပါれယနေ့သားသမီးတို့ပြင်ဆင်ပေးသောနှုတ်ကပတ်တော်
ဤနှုတ်ကပတ်တော်အစာအာဟာရများအပြင်ယနေ့သုံးဆောင်ကြမယ့်ကိုရရှင်ရဲ့တားသမီးများကျွန်ုပ်မမြင်ရတော့လဲကိုရရှင်တိပြီးဖြစ်၍သူတို့နှလုံးသားကိုလည်းကိုရရှင်တိပြီးဖြစ်တော်ကြောင်းယနေ့နှုတ်ကပတ်တော်အပြင်သူတို့ကိုအတစ်တဖန်စကားပြောတော်မူပါအတစ်သောအစာအစာများအပြင်သူတို့ကိုဝါလင်စွာချွေးမွေးတော်မူပါကိုရရှင်ဖျားသူတို့၏အသက်တာမှာခက်ခဲသောအရာများကိုကျော်လွှားနိုင်ဖို့ယံအစွမ်းသက်သည့်ပေးသနာတော်မူပါသူတို့၏ဘဝ၌ကြုံရအုံးမိဆုံးဆန်းနောက်ဆက်ခြင်းနဲ့အခက်ခဲများကိုရင်ဆိုင်ကြော်လွားနိုင်သောခွန်အားသခင်ယေရှုခရစ်အားဖြင့်ရရှိစေတော်မူပါသူတို့ကိုနောက်ဆက်မဲ့စာသင်မှန်၌အလုတ်ဟုသည်များကိုကိုရောနာမအားဖြင့်မောင်းထုတ်ပါれထိုအရာများကိုကိုရောနာမအားဖြင့်ပယ်ရှင်းပါれယခုနှုတ်ကပတ်တော်အားဖြင့်ကိုရောစကားပြောတော်မူသည်ဖြစ်၍ဂျာနာသူအရောက်စီတိုင်းတီဆောက်เสียဖြစ်မည်ကြောင်းနဲ့ကျွန်ုပ်ကိုယ်တော်ရှင်နှုတ်ကပတ်တော်ကိုဝင်ငါမဲ့ကိုတော်ရှင်ရဲ့ကျွန်းကျွန်ုပ်အားကိုတော်ရှင်တန်ရှင်းသောဝိညာဉ်တော်သည်ပဲ့ပြင်တော်မူသည်ဖြစ်၍ကျွန်ုပ်ရဲ့ရှားနှလုံးသားအရာခတ်သိမ်းတို့ကြီးကိုတော်ရဲ့ဇာပလာကဲ့သို့အသုံးပြုတော်မူသည်ဖြစ်၍ဂျာနာသူအရောက်စီတိုင်းအတွက်အကောင်းဆုံးသောကိုတော်ရှင်ရဲ့နှုတ်ကပတ်တော်များကိုဝင်ငါနိုင်ဖို့ရန်ကိုတော်ရှင်အယခုအချိန်မှာအထူးပါရှိပြီးကိုတော်ရှင်ရဲ့အထမလာသောဘိတ်သိက်ပေးခြင်းနဲ့တကွဂျာနာသူများ၏နှလုံးသား၌အလိုအဆုံးသောကြံစကားနဲ့ကိုရောရှင်တို့ကပတ်တော်စကားများကိုပြောနိုင်ဖို့ရန်ယခုအချိန်မှာကိုရောရှင်တန်ရှင်းသောဝိညာဉ်တော်အပြင်ပဲ့ပြင်ပေးသနာပါမည်အကြောင်းဂျာနာတော်သူအရောက်စီတိုင်းအနီးနက်ရှိတော်သူဖြစ်စေအဝေးနက်ရှိတော်သူဖြစ်စေအရောက်စီတိုင်းကိုရောရှင်အထူးကောင်းကြီးပေးသနာပါမည်အကြောင်းသခင်ယေရှုနာမတော်မြင်၌ဆုတောင်းကြပါရဖဖရာအာမင်အားလုံးကိုထူးကျေးဇူးတင်ပါတယ်ဒီနေ့ခေါင်းစဉ်ကတော့နှစ်ရက်ကိုချိန်ဆလျက်ဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ဘာဖြစ်လို့ယောဘကနှစ်ရက်ကိုချိန်ဆရတယ်လဲဆိုတော့ကျွန်တော်တို့ဒီကနေ့ကြုံလေ့လာတော့မှဖြစ်တယ်ယောဘရဲ့ဘဝမှာအသက်အစင်းတွေမြောက်များစွာရှိတဲ့အထက်ကဘဝအစင်းလေးမှာကြုံတွေ့နေရတဲ့အဖြစ်ပြက်လေးတွေကိုကျွန်တော်တို့ဒီနေ့လေ့လာတော့မှဖြစ်ပါတယ်သူအနေနဲ့ဘဝဘလောက်ပဲဆင်းဆင်းဖျားပေါ်မှာဘလောက်ခိုင်မြဲတယ်လဲဆိုတာလည်းကျွန်တော်တို့တွေ့တော့မှဖြစ်ရသလိုကျွန်တော်တို့ဘဝတွေမှာလည်းကျွန်တော်တို့ပြန်ပြီးတော့စဉ်းစားသတ်ဖို့ရန်လဲဆင်ခြင်တော့မှဖြစ်ပါတယ်တွေ့ရမယ်ကျွန်တော်တို့ရဲ့အလွတ်ကျန်းချက်ကတော့ဘယ်မှာတွေ့ရလဲဆိုတော့ဗျာဒိတ်ကျန်းခန်းကြီး၄အငယ်၁၁မှာတွေ့ရပါတယ်ကျန်းစာရှိမယ်ဆိုရင်မိမိကျန်းစာကိုဗီဒီယိုလေးကိုခဏ pause ပြီးတော့ကျန်းစာလေးကိုဖတ်အတူတူဖတ်ရအောင်လို့မြစ်တရက်ခံပါတယ်ဗျာဒိတ်ကျမ်းခန်းကြီး၄အငယ်၁၁မှာတွေ့ရပါတယ်အိုထာဝရဘုရားကိုတော်ကြီးခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူပြီးထိုအရာတို့သည်အလိုတော်ကြောင့်ဖြစ်၍ဖန်ဆင်းလျက်ရှိကြပါ၏ထို့ကြောင့်ကိုတော်ကြီးဘုံအသရေသကိုးတော်ကိုခံစားထိုက်တော်မူ၏ဘုရားသခင်ကတင့်ကိုဖန်ဆင်းတယ်အသက်တချောင်းဆိုတာအင်မတန်မှရခဲ့တဲ့အရာဖြစ်ပါတယ်။ဘုရားသခင်ကတင့်ကိုဖန်ဆင်းခြင်းဟာတင့်အသက်တချောင်းပေးခြင်းဟာဘုရားသခင်ရဲ့အမွန်မြတ်ဆုံးသောလက်ဆောင်တစ်ခုဖြစ်ပါတယ်လို့ကျွန်တော်အနေနဲ့ဒီနေ့ထပ်မံပြီးပြောပြခြင်းပါတယ်။ဒီယောဘဝတ္ထုကိုဘယ်သူရေးလဲ။ကျွန်တော်တို့ထပ်ခါပြောပြပါပြီ။မောရှေရေးထားတာဖြစ်ပါတယ်။ဘယ်အချိန်မှသူရေးလိုက်တယ်လဲ။ဆိုတော့မောရှေကတောထဲမှာတိုးချောင်းနေတဲ့အချိန်မှာရေးထားခြင်းဖြစ်ပါတယ်။ကဘာဦးကျန်းနဲ့အပြန်ရေးထားခြင်းဖြစ်တယ်။ကဘာဦးကျန်းကိုအရင်ရေးသလားယောဘကိုအရင်ရေးသလားကျွန်တော်အတိအကျမသိရပါဘူး။အဲ့ဒီအချိန်မှသူရေးခြင်းဖြစ်ပါ။အဲ့ဒီအချိန်ဆိုတာကျွန်တော်တို့ပြန်စဉ်းစားကြည့်မယ်ဆိုရင်မောရှေရဲ့ဘဝအသက်လားအကျလား။မောရှေရဲ့ဘဝအကျဖြစ်ပါတယ်။မောရှေဟာနော်ဖာရောဘုရင်ကြီးရဲ့အိမ်မှာနှစ်ပေါင်း40တိုင်တိုင်နေပြီးတော့ကြီးပြင်းလာတဲ့လူတစ်ယောက်ဖြစ်ပါတယ်။သူဟာစစ်တိုက်တဲ့ရေးရမှာတော့၎င်းခေါင်းဆောင်မဲ့ဤပညာမှာတော့၎င်းတွချက်မဲ့ဤပညာမှာတော့၎င်းမင်းတဘာအနေနဲ့တတ်တင်တတ်အပ်တော့မင်းတတ်ရမဲ့အရာအလုံးကိုတတ်ထားတဲ့လူတယောက်ဖြစ်ပါတယ်သူ့မှာအခက်ခဲမရှိပူဆွေးမှုမရှိဘာမှမရှိမလိုအပ်ဘဲနဲ့အရာအလုံးပြည့်စုံတဲ့ထဲကနေထွက်ပြေးလာပြီးတော့တော်ထဲမှာနေရတဲ့အချိန်လေးဖြစ်ပါတယ်သူရဲ့ဘဝအကြကလေးအချိန်မှာသူကြုံတွေ့နေရတဲ့အရာတွေအများကြီးအခက်အခဲတွေအများကြီးရှိပါလိမ့်မယ်ဒီအရာအတွက်ဘုရားသခင်ကသူ့ကိုနှစ်သိမ့်ပြီးယူပါယုံပေးပြီးရေးခိုင်းတာလားဘာကြောင့်ရေးခိုင်းတာလဲတော့ကျွန်တော်တို့မသိဘူးတေချာတာကတော့သူယောဘဝတ္ထုကိုရေးရင်းနဲ့ကောင်းကင်ကစစ်ဖြစ်တဲ့အကြောင်းသူနားလည်လာတဲ့အချိန်မှာသူ့ဘဝအကြောင်းမှာသူဘာတွေဆုံးဖြတ်ရမလဲဆိုတာသူအတိအကျသိလိမ့်မှာဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ဒီအရာကိုထပ်မံပြီးတော့နားနည်းနည်းရှင်းသွားအောင်ကျွန်တော်ကြမ်းချက်တစ်ချက်ဖတ်ပြခြင်းပါတယ်ဟေဘရဲအခန်းကြီး7
အငယ်24ကနေ26ထိပတ်ပြခြင်းပါတယ်မောရှေသည်အသက်အရွယ်ကြီးရင်တော့အခါအပြစ်ရှိသောကာမဂုဏ်ကိုခံစားခဏခံစားခြင်းထက်ခဏဆိုတဲ့စကားလုံးသုံးထားပါတယ်ဘုရားသခင်ဤလူတို့နဲ့အတူညင်းဆဲခံရခြင်းကိုတာ၍အလိုရှိသဖြင့်အကုသူပြီးစီးစိမ်ထက်ခရစ်တော်ကြောင့်ကဲ့ရဲ့ခြင်းဒုက္ခသည်တာ၍မြတ်သောစီးစိမ်ဖြစ်သည်ကိုစိတ်ထင်သဖြင့်၎င်းယုံကြည်ခြင်းစိတ်ရှိ၍ဖာရောဘုရင်သမီးတာဟုခေါ်ဝေါ်ခြင်းအခွင့်ကိုပယ်၏အကြောင်းမူကားနောင်ရလက်တန့်သောအကျိုးကိုထောက်စာမျော်လင့်လျက်ရှိ၏ဆိုပြီးတော့ရေးထားပါတယ်မောရှေကခဏခံစားရမယ့်ကာမဂုဏ်ဆိုတဲ့ဒီလောကကြီးမှာကျွန်တော်အဲ့ဒီခဏလေးကိုအရင်ခံစားခြင်းတာအဲ့ဒီခဏကိုသူစွန့်ပြီးတော့အသက်ရှင်ပြခဲ့တယ်။ဖယားနဲ့အတူသွားခဲ့တယ်ဆိုတာကျွန်တော်တွေ့ရပါတယ်။ယောဘအသက်တာမှာလဲသူခဏခံစားရတဲ့စီးစိမ်မှုဒုက္ခကိုသူကြော်လွားပြီးတော့ဖယားနဲ့သူဆက်လက်ပြီးတော့သက်ရှင်ခဲ့ပါတယ်။တမန်ကျမ်းစာထဲမှာအဲ့ဒီခဏဆိုတဲ့အချိန်ကလေးတွေမှာသစ္စာရှိတဲ့လူတွေသစ္စာမရှိတဲ့လူကျွန်တော်များစွာတွေ့ရပါ။ဒီကနေ့ကျွန်တော်ဒီဗီဒီယိုကလစ်လေးကြည့်နေတဲ့ဓမ္မမိတ်ဆွေများယုံကြည်သူများလေ့လာသူများသင်အဲ့ဒီခဏလေးဖြစ်တဲ့သင်ဘဝကောင်းစားနေတဲ့အချိန်ဖြစ်မယ်ဆုပ်ယုပ်နေတဲ့အချိန်ကြနေတဲ့အချိန်အခုချိန်မှာဖြစ်နေဖြစ်နေလိမ့်မယ်သင်ဘယ်လိုနေသလဲဖခင်ပေါ်မှာသင်တစ္ဆာရှိသလားဆိုတာသင်ကိုယ်သင်ပြန်စဉ်းစားရမှာဖြစ်ပါတယ်ယောဘဟာအရာအားလုံးပိုင်ဆိုင်တဲ့အထဲကနေဆုံးရှုံးပြီးတော့ဘာမှမကြံတော့တဲ့အခြေအနေမှာရောက်တာမောရှေလည်းထိုနည်း၎င်းဘယင်သားတော်ဘယင်သမီးရဲ့သားတော်အိမ်ရှိမင်းသားအရာကိုစွန့်ပြီးတော့ဖယားရဲ့လူတွေနဲ့ဒုက္ခခံခြင်းကိုသူရွေးခဲ့တာဖြစ်ပါတယ်။တနည်းငယ်တွေနေသွားကြရအောင်။ထိုနည်းရဲ့ပျက်စီးပါစေဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်။တနည်းအားဖြင့်လူမဖြစ်လာခဲ့ရင်ပိုကောင်းမယ်ဆိုတဲ့ခေါင်းစဉ်တစ်ခုဖြစ်ပါတယ်။သူရဲ့စံတာပေါ့။သူလူမဖြစ်ချင်ဘူး။ဘာဖြစ်လို့လူမဖြစ်ချင်တယ်လဲဆိုတဲ့အရာကျွန်တော်စံစာကိုဆင်းလို့ဆက်လက်ဖတ်တော့မှာဖြစ်ပါတယ်။အရင်ဆုံးအနေနဲ့ယောဘဝတ္ထုအခန်းကြီး1အငယ်17ကနေ23ကိုဖတ်ပြချင်ပါတယ်။ဘာဖြစ်လို့ဆိုတော့ဒီအခန်းကြီး3ကိုကျွန်တော်ဒီနေ့သင်ရမှာဖြစ်တယ်။အခန်းကြီး3ရယ်6ရယ်9ရယ်သင်ရမှာဖြစ်တယ်။ဒါမြတ်အခန်းကြီး3ကိုမစခင်လေးမှာအခန်းကြီး1မှာဇက်ရည်လဲတော့အောင်ကျွန်တော်နေ့ဖတ်ပြချင်ပါတယ်။ထိုအခါသေမန်အမျိုးသားအီလိဖက်ရှုအားအမျိုးသားဘီလဒတ်နေမအမျိုးသားဇောဖာတိဟူသောယောဘ၏အဆွေခင်ပု၃ယောက်တို့သည်တဲ့သူမမိတ်ဆွေ၃ယောက်ရှိပါတယ်သူတို့ကတဲ့သူ၌ရောက်သောဤအမှုကြီးအလုံးစုံကိုတို့ကိုတိတည်င်းကြားလျင်ယောဘနှင့်သူညှိထွား၍သူကိုနှစ်သိမ့်စေခြင်းကယောဘကိုနှစ်သိမ့်ဖေးဖို့အတွက်စီဝေးမိချင်းချက်သည့်အတိုင်းဘာနဲ့ချင်းချက်လဲစာပို့သလားဒီနေ့တို့လို့ကျွန်တော်တို့ Facebook နဲ့စာရေး or Viber နဲ့ခေါ်တာတော့မဟုတ်နိုင်ဘူးသူတို့ဘယ်လိုရေးကြကြသူတို့ဘယ်လိုတိုင်ပင်ထားပြီးတော့ဘယ်နှစ်ဆုံမယ်လို့သူပြောထားလဲမသိဘူးဒါပေမဲ့သူတို့ဆုံမယ်ပြောထားတဲ့အတိုင်းနဲ့အတီးတီးမိမိတို့နေရအရက်မှရောက်လာကြ၏တဲ့ယောဘစီကိုတစ်ချိန်တည်းမှာသူတို့ရောက်လာကြတယ်ထိုသူတို့ဒီအဝေးကမျောကြည့်၍ယောဘကိုသူတို့အဝေးကနေကြည့်တဲ့အခါကျတော့ယောဘကိုမတိလင်းတဲ့ကဲယောဘလူယုတ်ပေါက်သေးလားအတန်ကိုလွင့်၍ငိုကြွေးကြ၏တဲ့နော်ယောက်ျားသတ်မဲ့ငိုရဲဆိုတာဘလောက်ထိရင်နာเสียဖြစ်လဲယောက်ျားတယောက်မျက်ရည်ကျလာပြီးယောက်ျားတယောက်အတန်လွင့်ပြီးငိုလာတယ်ဆိုတာဘလောက်စိတ်ဆင်းရဲเสียဖြစ်တယ်လဲဆိုတာဒီနေရာမှာကျွန်တော်သိဖို့ရည်ကြည့်ပါတယ်အသီးအသီးမိမိတို့ဝက်လုံးကိုစုပ်၍မြေမုံကိုယူပြီးလေမိမိတို့ခေါင်းပေါ်တို့ကြားရောက်စေခြင်းကမိုးကောင်းကင်တို့ပြစ်တင်ကြ၏မြေတွေယူပြီးတော့ခေါင်းပေါ်တင်အောင်ခေါင်းပေါ်ကြောက်အောင်မြေကိုပြစ်ပြီးတော့သူတို့အင်ဂျီကိုစုပ်ဖျဲပြီးတော့သူတို့ယောဘရဲ့ဝမ်းနည်းခြင်းကိုလာပြီးတော့နှစ်သိမ့်ပေးတာတွေ့ရပါတယ်။ဘယ်နှရက်လဲဆိုတော့ခုနှစ်ရက်ပတ်လုံးယောဘနဲ့အတူမြေပေါ်မှာထိုင်၍သူဒီပြင်းစွာသောဆင်းရဲခံရကြောင်းကိုသိမြင်လင်အဘယ်သူမျှစကားမပြောမဆိုဘဲနေကြ၏။ယောဘစကားမပြောနိုင်အယံခံစားရတာတွေ့တဲ့ခါကျတော့ခုနှစ်ရက်သူ့ဘေးနားမှာသူတို့ထိုင်ပြီးတော့စကားတယောက်မှမပြောဘူး။နေရောညရောသူ့နားမှာနေကြတယ်။တငယ်ချင်းပီတပါတယ်ကျွန်တော်ကြည့်မယ်ဆိုရင်ယောဘတငယ်ချင်းပီတပါတယ်။ကျွန်တော်တို့မိတ်ဆွေတယောက်လို့ဖြစ်မယ်ဆိုကျွန်တော်အဲ့လိုလုပ်ဖြစ်မှာမဟုတ်ဘူး။ဒါပေမဲ့ယောဘတငယ်ချင်းအမတန်မှတငယ်ချင်းပီတတာတွေ့ရပါတယ်။သူ့တငယ်ချင်းတွေရဲ့စကားပြောတဲ့အရာတွေအခန်းကြီးလေးအခန်းကြီး9တွေမှာကျွန်တော်တို့လာမဲ့သင်ခန်းစာတွေမှာသင်သွားမှာဖြစ်ပါတယ်။အခုချိန်မှာတော့ကျွန်တော်တို့ယောဘရဲ့ခံစားခြင်းနဲ့သူ့ရဲ့ညီတော်ချင်းသူ့ရဲ့ဒီအရာတွေအတွက်ကျွန်တော်သင်ရမှာဖြစ်ပြီးတော့အခန်းကြီး3ခန်းကြီး6ခွန်ကိုကျွန်တော်သင်သွားမှာဖြစ်ပါတယ်အခုခန်းကြီး3ကိုကျွန်တော်ဆက်ဖတ်ကြပါဆိုခန်းကြီး3ငယ်တိကနေဆက်ဖတ်ပြပါမယ်ထို့နောက်ယောဘသည်နှုတ်ကိုဖွင့်၍ခုနစကားမပြောပြခုနှုတ်ကိုဖွင့်ပြီးတော့မိမိဖွာသောနေ့ရက်ကိုချိန်ဆလဲမွတ်ဆိုဒီကတဲ့သူ့ရဲ့မွေးဖွားတဲ့နေ့ကိုသူချိန်ဆလိုက်တယ်တဲ့နော်ယောဘကသူ့ဘဝ
အယံနာခြင်းတဲ့ကြောင့်သူချိန်ဆက်လိုက်ငါဖွားသောနေ့ရဲ့ပျက်စီးပါစေ။ဒါယောက်ျားကိုပရိသေတွေယူပြီးဟူသတင်းကြားပြောသောညလည်းပျက်စီးပါစေ။စဉ်းစားကြည့်ပါမိတ်ဆွေတင်းတာမှာကိုဖွားတဲ့နေ့မမွေးလာရင်ကောင်းမှာပဲလို့သင်စဉ်းစားတဲ့နေ့တွေရှိဘူးသလား။မရှိဘူးဆိုရင်ယေရှုတော်ရည်တွေ့ပါရှိဘူးတယ်ဆိုရင်အဲ့ဒီနေ့ကိုသင်ပြလို့ဖြတ်တန်းတယ်လေအခုချိန်မှာသင်အဲ့လိုခံစားနေရတယ်ဥပမာအခုချိန်မှာသင်ဟာသင်မမွေးလာခင်တာ၍ကောင်းမှာပဲလို့သင်စဉ်းစားနေမယ်ဆိုရင်ဒီကနေ့နှုတ်ကပတ်တော်ဆက်လက်ဆင်ခြင်ပါဘုရားသခင်သင်ကိုစကားပြောပါလိမ့်မယ်လို့ကျွန်တော်နေအားပေးခြင်းပါတယ်ထိုနေ့ရမိုက်ပါစေဘုရားသခင်ဒီမျက်နာတော်ပြုတော်မူပါစေနဲ့အလင်းမပေါ်ထွန်းပါစေနဲ့မောင်မိုက်သေမင်းအရေးဒီထိုနေ့ရအတရေကိုရှုတ်ချပါစေမိုးတိမ်ထက်လွမ်းမိုးပါစေမွန်းတဲ့ရှိန်ဖြင့်ကြောက်မဲ့ဖွယ်ဖြစ်ပါစေထိုညသည်မောင်မတ်၍ပျောက်ပါစေနစ်စင်နေရတုံနဲ့မပေါင်းပါစေနဲ့လအရေးအတွက်၌မဝင်ပါစေနဲ့အောထိုညသည်စိတ်ညံပါစေရှင်လန်းတော်အတန်မရှိပါစေနဲ့နေရကိုရွေ့ရွေ့ချိန်ဆဲတတ်သောသူမိချောင်းကိုထစေတတ်သောသူတို့သည်ထိုညကိုချိန်ဆဲပါစေညဥယံကျဲတို့သည်မိုက်ပါစေထိုညသည်အလင်းကိုတောင်းတ၍မရပါစေနဲ့နာနဲ့မိုးလင်းကိုမမြင်ပါစေနဲ့အကြောင်းမူကားငါအမိဤဝမ်းကိုပိတ်မထားဒုက္ခဆင်းရဲကိုငါမမြင်စေခြင်းကမကွယ်မကားကျွန်တော်ခုနခန်းကြီးဗျာဒိချမ်းခန်းကြီး၄ငယ်ဆက်ကျွန်တော်ခြေပြုတ်ချမ်းထဲမှာဖတ်ထားတဲ့အချိန်ဘုရားသခင်ကျွန်တော်အသက်ပေးတယ်ဆိုတာကတကယ်တမ်းကျွန်တော်အသက်ကိုလက်ဆောင်အဖြစ်ပေးထားတာဖြစ်ပါတယ်ဒါပေမဲ့ဒီလက်ဆောင်ဟာကျွန်တော်ဘယ်လိုအသုံးပြုတယ်လဲဆိုတာကျွန်တော်အပေါ်မှာမူတည်တာဖြစ်ပါတယ်ယောဘအသက်တာကိုကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်နာမလဲနိုင်အောင်ဖြစ်ပါယောဘကိုယ်တိုင်သူ့ဘဝကိုသူနားမလဲနိုင်ခဲ့ပါဘူးကျွန်တော်တို့အနေနဲ့တော့ယောဘကိုတော့ကျွန်တော်နားလဲခဲ့ပါတယ်ကျွန်တော်တို့ဒီမှာကောင်းကျိုးရှိရတာကဘာလဲယောဘရဲ့ဇာတိန်ကိုကျွန်တော်တို့သိတယ်ယောဘအကြောင်းရဲ့နောက်ခံမှာဖြစ်ပျက်တဲ့ကလကာနောက်ွယ်မှာဖြစ်ပျက်တဲ့အကြောင်းအရာကျွန်တော်တို့သိရတယ်။အဲဒီတော့ကျွန်တော်တို့ယောဘဘုထုဖတ်ခြင်းအပြင်ဆင်ခြင်ရတဲ့အကြောင်းအရာကျွန်တော်များရှိတယ်။တကယ်လို့များယောဘဖက်ကနေဒီသူယောဘဝတ္ထုကိုယောဘကိုယ်တိုင်ရေးပြီးတော့ယောဘကိုယ်တိုင်ရဲ့တင်ပြချက်တစ်ခုသေးတာဖြစ်မယ်ဆိုရင်သူ့ရဲ့ဖခင်ကသူ့ကိုဘာလုပ်တယ်လဲဖခင်ကဒါရီအနောက်ကွယ်မှာသူဘာလုပ်နေတယ်လဲဆိုတာ तू မသိခဲ့ဘူးဆိုရင်ဒီဇလန်လေးဟာနားမလည်နိုင်တဲ့အကြောင်းအရာတစ်ခုဖြစ်မှာပဲဒါပေမဲ့ယောဘကိုယ်တိုင်ဒီလိုနားမလည်တဲ့အရာကိုကျွန်တော်တို့တွေ့ရပေမဲ့ကျွန်တော်တို့ကတော့ယေရှုတော်ကြောင့်အကြောင်းအရာတစ်ခုသိရတယ်နံပါတ်၁ကတော့ဘယ်လိုဇလန်ဇသိမ်းသွားတယ်လဲဆိုတော့ကျွန်တော်တို့သိရတယ်ဇလန်ကကောင်းကောင်းသုံးဆုံးသွားတာတွေ့ရတယ်ဇလန်ဒုတိယတစ်ခုကကျတော့အဲ့ဒီဖြစ်ပျက်မှုရဲ့နောက်ွယ်မှာဘာတွေဖြစ်တယ်လဲဆိုတော့ကျွန်တော်တို့ကွက်ကွင်ကွင်မြင်ရတာဖြစ်ပါတယ်ယောဘရဲ့ဘဝကိုကျွန်တော်ကြည့်မယ်ဆိုအခန်းကြီးတငယ်၃လောက်မှာကြည့်မယ်ဆိုသူဟာနော်မြုပ်မြက်နှဖုံးဖြစ်တယ်နော်သူဟာလူတွေလေးစားရတဲ့လူတယောက်ဖြစ်တယ်အဲ့ဒီဘဝကနေသူဆုံးရှုံးသွားတယ်ပြီးတော့နောက်တဲ့ဘဝတစ်ခုကတော့သူဟာပြန်ပြီးတော့ကောင်းစားလာတွေ့ရပါတယ်ဒါပေမဲ့အခုကျွန်တော်တို့ယောဘဝတ္ထုကသင်နေရတာသူ့ရဲ့ဆုံးရှုံးနေတဲ့ကာလလေးကိုကျွန်တော်သင်နေရတာဖြစ်တယ်သူဒုက္ခရောက်နေတဲ့ကာလလေးမှာသူတွေဘာတွေကြုံရတယ်လဲကျွန်တော်ပြန်ကြည့်မယ်ဆိုရင်သူ့မှာရှိသမျှစီးစိမ်တွေအကုန်လုံးကုန်သွားတယ်မိတ်ဆွေသင်စီးစိမ်တွေဆုံးရှုံးမှုပါသလားသင်ဆုံးရှုံးတဲ့အချိန်မှာသင်ဘလောက်ဝမ်းနေသလဲသင်စီးပွားရေးလုပ်ဘူးလားဒါမှမဟုတ်တင်ငွေတွေပြောက်ဘူးလားတင်ဥစ္စာတွေပြောက်ဘူးသလားအိမ်တွေမီးလောင်ဘူးသလားနော်ရေကြီးလို့တင်ရဲ့ပျက်စီးတွေအကုန်လုံးပါသွားဘူးသလားတင်ရဲ့ခြံတွေချောင်းထဲမှာပါသွားတာမျိုးရှိဘူးသလားတင်ပျက်စီးတွေရှိတဲ့သမျှအကုန်လုံးသူများခိုးတာမျိုးမီးလောင်သွားတာမျိုးကြုံဘူးသလားယောဘလည်းသူပျက်စီးတွေရှိသမျှအရာအားလုံးကုန်သွားပါတယ်အဲ့ဒါနဲ့မဆုံးသေးပါဘူးရှိသမျှအကုန်လုံးကုန်တယ်ချစ်သမျှအကုန်လုံးကုန်သွားပါတယ်။သူသားသမီးတွေကျွန်တော်တို့မှာသားသမီးတွေရှိပါတယ်။ကျွန်တော်တို့သားသမီးတွေဘယ်လောက်ချစ်တယ်လဲဆိုတော့ပြောမယ်ဆိုရင်တော့ကျွန်တော်တို့တစ်ယောက်နဲ့တစ်ယောက်ပြောတဲ့ပုံချင်းတူမှာမဟုတ်ပါဘူး။တစ်ယောက်နဲ့တစ်ယောက်ချစ်တဲ့ပုံချင်းလည်းတူမှာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်တို့အရန်ချစ်တယ်ဆိုတော့ကျွန်တော်နားလဲတယ်။သားသမီးကိုလူတွေအရန်ချစ်တာပဲ။ဘာဖြစ်လို့လဲ။ဒါကကျွန်တော်တို့ရဲ့သားသမီးတွေဖြစ်တယ်။ကျွန်တော်တို့ထဲကနေထွက်လာတဲ့အရာဖြစ်တယ်။ကျွန်တော်တို့သားသမီးတွေကျွန်တော်အရန်ချစ်တယ်။ယောဘယောသူ့မှာသားသမီး၁၀ယောက်ရှိတယ်။၁၀ယောက်စလုံးတည်သွားမယ်ဒီကနေ့နားထောင်နေတဲ့လူတွေထဲမှာကိုယ်သားသမီးကိုပြန်ပြီးတကြိုရတဲ့မိတ်ဆွေတွေလည်းရှိကောင်းရှိမှာဖြစ်ပါတယ်။သင်သားသမီးကိုသင်တကြိုရမယ်ဆိုရင်သင်ဘလောက်ဝမ်းနည်းမလဲစဉ်းစားကြည့်ပါ။ယောဘတော့သူ့သားသမီး၁၀ယောက်တကြိုခွင့်တောင်ရဖို့မပေါ်ပါဘူး။ယောဘတက်တာမှသူဆုံးရှုံးသွားတာဖြစ်တယ်။သူအချစ်တွေအကုန်လုံးဆုံးရှုံးသွားတယ်။စကားရှိပါတယ်။
ပျက်စီးဥစ္စာဆုံးရှုံးရင်တဲ့ဘဝမှာတဝက်လောက်ပဲဆုံးရှုံးတယ်ဒါပေမဲ့ကျမ်းမာရေးဆုံးရှုံးရင်တော့အကုန်လုံးဆုံးရှုံးတယ်ဆိုတဲ့စကားရှိပါတယ်ယောဘကဥစ္စာဆုံးရှုံးတယ်ချစ်တော်သူများဆုံးရှုံးတယ်နောက်ဆုံးသူ့ရဲ့ခန္ဓာကိုယ်တစ်ခုလုံးအနာရတယ်အဲ့ဒီအနာရတဲ့ဟာခဏနေကျွန်တော်တို့ဖတ်မယ်ဘယ်လောက်ထိခြေနေဆိုးတယ်လဲဆိုတော့ကျွန်တော်တို့ခဏနေဖတ်မှာဖြစ်ပါတယ်ယောဘအသက်တာမှာရစရာမရှိတော့အောင်သူဒီလိုအလူးလဲခံနေရတာဒီဟာတွေကလက်တစ်နှစ်ပြီးတစ်နှစ်ဖြစ်တာမဟုတ်ဘဲတစ်ချိန်တည်းမှာခဏလေးအတွင်းမှာတိုက်ခိုက်ပြီးတော့ကုန်သွားတဲ့အရာဖြစ်သွားတဲ့အရာဖြစ်တဲ့အခါကျတော့ယောဘအနေနဲ့လုံးဝနားမလဲဘူးမိတ်ဆွေဒီ၃ချက်ထဲမှာသင်တစ်ခုခုကိုအလူးလဲခံစားကြည့်ပါလားခံစားကြည့်မယ်ဆိုရင်ကျွန်တော်ယူသွားနိုင်တယ်မဟုတ်လားစိတ်မနှက်ပဲဖြစ်သွားနိုင်တယ်မဟုတ်လားဒါမှမဟုတ်ကျွန်တော်တေကောင်းတေချင်လိမ့်မဟုတ်လားယောဘလည်းသူ့ရဲ့မွေးနေ့ကိုချိန်ဆလိုက်လိုက်ပါတယ်ငါမမွေးလာခဲ့ရင်ပိုပြီးကောင်းပါပဲဘာဖြစ်လို့ငါဒါရီခံစားဖို့ငါမွေးလာနေရသေးတယ်လဲဆိုပြီးတော့သူမေခွန်းထုတ်ပြီးတော့ပြောလိုက်ခြင်းဖြစ်ပါတယ်ယောဘဘဝဟာအထယ်ကြီးပြစ်ဘဝထက်အခြေအနေအများကြီးဆိုးတဲ့အခြေအနေမှာရှိပါတယ်မေစီတင်ဟာအထက်ကြီးဘဝပြက်ဘဝရောက်ဘူးသလားအဲ့ဒီအရာထက်ယောဘခံခဲ့ရတဲ့ဒဏ်ရာကအမှန်တမ်းမှများပြားတာဖြစ်ပါတယ်သူဆုံးရှုံးသွားတဲ့အရာသူရဲ့ချမ်းသာသမျှချစ်သမျှကျမ်းမာသမျှအကုန်လုံးသူဆုံးရှုံးသွားတာဖြစ်ပါတယ်အဲ့ဒါဆိုတော့သူ့အနေနဲ့မမွေးဖွားရင်သာ၍ကောင်းမယ်လို့သူစဉ်းစားနေတာဖြစ်ပါတယ်ဒီကနေ့တင်ကြုံနေရတဲ့အရာရှိခဲ့မယ်ဆိုရင်ဒီအရာတွေထက်မှတင်တစ်ခုခုတော့မဟုတ်သုံးခုစလုံးတော့တင်ကြုံချင်မှကြုံမှာဖြစ်ဒါပေမဲ့ကြုံခဲ့တော့တင်ဘယ်လိုခံစားမလဲဒါမှမဟုတ်လာမယ့်နေ့ရက်မှာလာကြုံမယ်ဆိုရင်သင်ဘယ်လိုဆက်ပြီးတော့ရှေ့ဆက်ပြီးတော့စဉ်းစားနိုင်မလဲသင်ပြန်ကိုကိုကိုပြန်စဉ်းစားကြည့်ပါငါဒါရီကြုံရရင်ငါဘယ်လိုလုပ်မလဲယောဘသက်တော်ဒီနေ့သင်နေတာသင်သားသင်နေတာငါတကယ်တမ်းကြုံမယ်ဆိုငါဘယ်လိုလုပ်မလဲဆိုပြီးတော့တေချာပြန်စဉ်းစားကြည့်ပါဒါပေမဲ့ကျွန်တော်တို့ပြောချင်တာတော့ဒီအရာကိုကျွန်တော်ဆုံးရှုံးသွားပါလေမစေကျွန်တော်တို့အရာအားလုံးတော့မဆုံးရှုံးသေးဘူးဖခင်သခင်ကျွန်တော်တို့မျောလင့်ချက်ပေးနေတော့မယ်ဆိုတာဒီကနေ့ဒီတနင်္ဂနွေနေ့အသင်ခန်းစာကျွန်တော်ပြောတာဖြစ်ပါတယ်ကျွန်တော်တို့ဒီအရာတွေဆုံးရှုံးသွားပါစေကျွန်တော်တို့ရဲ့မျောလင့်ချက်မကုန်သေးပါဘူးဘုရားသခင်ကသူ့ကိုပြစ်မှတ်ထားသေးပါဘူးဘုရားရှိနေတော့မှပဲဘုရားသခင်ပြုလုပ်အောင်မဲ့အရာတွေရှိနေပါသေးတယ်ဆိုတော့ကျွန်တော်တို့ပြောပြချင်ပါအဲ့ဒါကြောင့်ဘဝမှာအခုချိန်မှာသင်ဆုံးရှုံးနေတယ်သင်အယံခန်းစာနေရတယ်ဘာဖြစ်လို့ငါမွေးလာရတယ်လဲဆိုတဲ့မေးခွန်းတောင်သင်ဘဝမှာထုတ်မယ်ဆိုရင်ကျွန်တော်နေနဲ့ပြစ်မှတ်တင်ချင်ပါဘူးသင်ကြုံရတဲ့အရာကျွန်တော်မသိလို့ဒါပေမဲ့သင်ကိုကျွန်တော်အားပေးချင်တာတော့စိတ်ထမချပါနဲ့ဘုရားသခင်ရှိပါသေးတယ်။တင့်မှာမျောလင့်ချက်ရှိသေးတယ်။ယောဘမှာလည်းမျောလင့်ချက်ရှိသေးတယ်လို့တင့်မှာလည်းမျောလင့်ချက်ရှိသေးတယ်လို့ကျွန်တော်အနေနဲ့အားပေးချင်ပါတယ်။ဆက်လက်ပြီးတော့တနင်္လာနေ့မှာတင်းကျိုင်းနိုင်ငိမ့်ပြီးဆိုတော့ခေါင်းစဉ်ဖြစ်ပါတယ်။တနည်းအားဖြင့်သေလိုက်ချင်တယ်လို့ပြောတာဖြစ်တယ်။နော်ဒီကနေ့ခက်စကားနဲ့ပြောမယ်ဆိုရင်သေချင်တာတခါတလေကျရင်လူကြီးတွေပြောတတ်တယ်။အယံဒုက္ခခံစားနေရတဲ့လူတွေပြောတတ်တဲ့စကားကျွန်တော်ကြားဘူးတယ်။ပျောက်လိုက်ချင်တယ်တဲ့။ဆိုလိုတာကတော့သူကသူတတ်သိချင်တာကိုပြောတာမဟုတ်ပါဘူး။ဒီနေရာမှာကိုကိုကိုတတ်သိချင်နေတဲ့ဆွတ်ဆိုင်လုပ်ချင်တဲ့ပုံစံကိုပြောတာမဟုတ်ပါဘူး။ခံရတဲ့ဒုက္ခကိုကြည့်တဲ့ခါကျတော့အမသားမှခံစားရတဲ့အတွက်ကြောင့်ဒါတွေကိုသူဆက်မခံချင်တော့တာပျောက်ပလိုက်ချင်တယ်လို့ပြောနေချင်းဖြစ်ပါတယ်။ယောဘဝတ္ထုခန်းကြီး3အငယ်7ကနေ26ကိုကျွန်တော်တို့ချက်ဖတ်ပြချင်ပါတယ်။ငါဒီမွေးစားကအဘဲကြောင့်မတည်တနည်းတဲ့။နော်မဘာဖလို့ငါမွေးစားကလေးမတည်လိုက်ရလဲ။အမိဝန်တဲ့မှာထွက်ဆကအဘဲကြောင့်အသက်မချုပ်တနည်းငါမွေးလာတာနဲ့တေလိုက်ရင်ပြီးနေတာပဲဆိုပြီးတော့သူပြောခဲ့တာဖြစ်ပါတယ်ဒီအရာကိုကျွန်တော်တို့ဆက်ပြီးတော့မဖတ်ခင်မှာခုနကျွန်တော်တို့ပြောတဲ့အခက်ခဲတွေဘဝမှာနာစရာတွေဒုက္ခတွေဆိုတာတင်းတယောက်ထဲခံရတာမဟုတ်ဘူးဆိုတော့ကျွန်တော်နေထပ်မှန်ပြီးပြောပြချင်ပါတယ်ယောနာဝတ္ထုအခန်းကြီး၄အငယ်၁နဲ့၈ကိုကျွန်တော်တို့ဖတ်တဲ့အခါကျယောနာဝတ္ထုအခန်းကြီး၄အငယ်၁နဲ့၈ကိုဖတ်တဲ့အခါကျတော့နှစ်မှာဆိုရင်ယောနာကနိနဝေမြို့ပျက်စီးမဲ့အကြောင်းသူလှမ်းကြည့်ပြီးတော့ဖျားသခင်ကိုသူအပြစ်တင်တော့တာကိုတော့ကျွန်တော်ပြောသားပဲမဟုတ်ဘူးလားကျွန်ကိုရောဟာအမသာမဆိတ်ရှိတဲ့ဖျားချင်းမြတ်တန်နဲ့ပြည့်တဲ့ဖျားဒီမြုပ်ကိုကိုတော်မဖြစ်စည်းဘူးဆိုတော့ကျွန်တော်သိတယ်။ဘာဖြစ်လို့ကျွန်တော်လာပြောခိုင်းနေသေးလဲလို့သူပြောတာဖြစ်ပါတယ်။ကျွန်တော်ကြမ်းချက်ကိုဖတ်ပြချင်ပါတယ်ခဏလေး။ကိုတော်ဒီတနာဆောင်မဲ့သက်သောဖရာဖြစ်၍စိတ်ရှည်သောသဘောကျေးဇူးပြုခြင်းသောသဘောအပြစ်ဒဏ်ပေးမည်အမှုကိုနောင်တရတတ်သောသဘောရှိတော်မူကြောင်းအကျွန်ုပ်သိပါ၏တဲ့နော်။ယောနာဝတ္ထုခန်းကြီးလေးအငယ်နှစ်မှာတွေ့ပါတယ်။ကိုတော်ကစိတ်ရှည်တယ်ကျေးဇူးပြုခြင်းတယ်အဲ့ဒါကြောင့်ကျွန်တော်မသွားခြင်းတာဖယားကိုအပြစ်တင်တာဖြစ်တယ်ယောနာရဲ့အပြစ်တင်ခြင်းကဖယားပေါ်မှာဒီလိုပြစ်တင်ခြင်းဟာတမန်ကျမ်းစာထဲမှာသူပဲရှိလိမ့်မယ်ဖယားရဲ့စိတ်ရှည်ခြင်းနဲ့ကျေးဇူးပြုခြင်းအတွက်အပြစ်တင်မိတယ်
ပရောဖက်ဆိုလို့သူပဲရှိလိမ့်မယ်ပြီးတော့အငငယ်ရှစ်မှာဗာပြောလဲဆိုတော့နေထွက်သောအခါဘုရားသခင်ရဲ့လွန်ပူသောရှေ့လေးကိုပြင်ဆင်တော်မူ၍ယောနာ၏ခေါင်းကိုနေထိခိုက်သဖြင့်သူသည်မော၍သေးချင်သောစိတ်ရှိလက်ငါအသက်သေးချင်းနှင့်ရှင်ချင်းတည်းသား၍ကောင်းသည်ဟုမိတမ်းလေ၏ငါသေးတာထက်ရှင်တာထက်ငါသေးတာပိုကောင်းတယ်ဆိုပြီးတော့ယောနာပြောခဲ့ပါတယ်ယောနာပြောတဲ့အရာကတော့နေပူလွန်းလို့စိတ်ခံစားတာတကယ်တနည်းအားဖြင့်နိနဝေမြို့သားတွေအပေါ်မှာဒေါသထွက်တဲ့အရာကဆက်လက်ပြီးတော့ဖြစ်ပွားနေပြီးတော့ဒေါသကြောင့်သူပြောခဲ့တဲ့အရာဖြစ်ပါတယ်။နော်သူတေချင်တယ်လို့ပြောတာဖြစ်ပါတယ်။ယောဘလည်းသူနည်း၎င်းပဲငါဘာဖြစ်လို့မွေးကလေးကမတေလိုက်တာလဲ။ဘာဖြစ်လို့ငါမတေလိုက်ရတာလဲဆိုတဲ့အရာဖြစ်ပါတယ်။ယေရမိအခန်းကြီး20ငယ်14မှာလည်းငါဖွာသောနေ့ဒီအမင်္ဂလာရှိစေသောငါကိုငါအမိဖွာသောနေ့ရက်ဒီကောင်းကြီးမင်္ဂလာကိုမခံပါစေနဲ့ဆိုပြီးတော့ယေရမိလည်းသူ့ရဲ့ဝမ်းနဲ့ချင်းကြောင်းနဲ့เนาะသူခံရတဲ့အရာတွေဤသီလလူမျိုးတွေရဲ့နားကောက်တဲ့အရာတွေကြည့်ပြီးတော့သူညှိတွားခဲ့တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။နေရခန်းကြီး18ငယ်33မှာလဲတည်ချင်တဲ့ပုံကိုတယောက်ရှိပါသေးတယ်။အဲ့ဒီလူကတော့ဒါဝိပဲဖြစ်ပါတယ်။သူဘလို့ငိုတယ်လဲဆိုတော့အိုးငါသားအဘရှလုံငါသားအဘရှလုံသင်ကိုစားငါမသေးပါလေတကားအိုးအဘရှလုံငါသားဟူငိုကြွေးလေဤတဲ့သူသားဟာသူ့ကိုပုံကံပေမဲ့သူသားသူများတတ်တဲ့အခါကျတော့သူအယံဝမ်းနေပြီးတော့ငါသားအဘရှလုံတဲ့နော်နင်သေးတာထက်ငါသေးရင်ပိုကောင်းမှာပဲဆိုပြီးတော့ချစ်ချင်းမြတ်တာနဲ့ငိုတဲ့ငိုကြွေးခြင်းဖြစ်ပါတယ်ယောနနဲ့တော့တခြားစီဖြစ်ပါတယ်เนาะဒါဝိရဲ့ငိုကြွေးခြင်းသူတေလိုက်ခြင်းတဲ့အကြောင်းသူသားကိုစားတေလိုက်ခြင်းတဲ့အကြောင်းပြောရတာဖြစ်ပါတယ်300ခန်းကြီး16အငယ်၄မှာလဲကိုအသက်တေရမည်အကြောင်းဆုတောင်းနေအိုးထာဝရဘုရားယခုတန်ပါဤအကျွန်ုပ်အသက်ကိုသိမ်းယူတော်မူပါဆိုပြီးတော့အေလီယာပရောဖက်အေလီယာပြောတာဖြစ်ပါဘယ်အချိန်မှာလဲဆိုတော့ကာရမေရာတောင်မှာဒီဘာလဘုရားကိုကိုးကွယ်နေတဲ့ပရောဖက်တွေနဲ့ဖျားဘသူဖျားမန်ကြောင်းပြတာပြိုင်တဲ့အချိန်မှာသူနိုင်သွားပြီးတဲ့နောက်မှာအဲ့ဒီပါလပရောဖက်450တို့ကိုတတ်ပြီးတဲ့နောက်ပိုင်းမှာဣသီလရှင်ဘုရင်မကြီးဖြစ်တဲ့ဇီဇဘဲကယေဇဘေလာကပရောဖက်အေလီယာကိုတတ်မဲ့အကြောင်းသူကြားတဲ့ခါကျသူအယံကြောက်ပြီးတော့เนาะအဲ့ဒီမတိုင်ခင်လေးမှာအဲ့ဒီတောင်ပေါ်ကနေသူမီးတွေတောင်းပြီးတော့စစ်တပ်တွေလာတဲ့အချိန်မှာ50ကိုသူမီးအကောင်းကင်ကမီးနဲ့ရှို့ပြီးတော့ခေါ်ပြောသေးတယ်ဆိုတော့ဘုရားသခင်ရဲ့နမိတ်လက္ခဏာဒီလောက်မြင်ပေမဲ့လဲဇေဇဗေလကိုကြောက်ပြီးတော့သူတေချင်တဲ့အကြောင်းအခုတန်ပါပြီးကိုတော့ယူပါတော့ဆိုပြီးတော့သူဆုတောင်းခဲ့တယ်တဲ့เนาะခြေဆုတော့ကြောင့်ဘုရားသခင်ကသူ့ဆုတောင်းချက်ကိုနားမထောင်ခဲ့ဘူးနားထောင်ခဲ့တော့အေလိယာအရှင်လက်လက်နဲ့ကောင်းကင်တက်မှာမဟုတ်ဘူးဘုရားသခင်ကတခါလေးချက်ကျွန်တော်တို့တေချင်တဲ့အချိန်မှာဆုတောင်းပေမဲ့လဲဘုရားသခင်နားမညောင်းတဲ့အချိန်တွေရှိပါတယ်တေချင်တိုင်းကျွန်တော်တို့ဆုတောင်းလို့ဘုရားသခင်နားမညောင်းပါဘူးဘုရားသခင်မှာကျွန်တော်တို့ပေါ်မှာကြံအစီတော်တွေရှိပါတယ်အဲ့ဒီအရာတွေကျွန်တော်သိအောင်ကြိုးစားဖို့အရေးကြီးပါတယ်ပျောက်သွားတာထက်စာရင်ဘုရားကဒါတွေဘာကြောင့်ပေးသလဲဘုရားကကျွန်တော်တို့ဘဝကိုဘယ်လိုအကွေလေးမှဘယ်လိုပြန်ပြီးတော့တည်မှတ်ပေးမလဲဆိုတော့ကျွန်တော်တို့ယုံကြည်ခြင်းမျော်လင့်ခြင်းနဲ့စောင့်ကြည့်ဖို့ဖြစ်ပါတယ်ဘုရားသခင်ပေါ်မှာတစ္ဆာမပြတ်ဘဲနဲ့စောင့်ကြည့်ဖို့ဖြစ်ပါတယ်ကျွန်တော်တို့ကအဲ့လိုဒုက္ခခံစားရတဲ့ခါကျဘုရားသခင်ဆင်းနေလမ်းထွက်သွားတဲ့ခါကျတော့ဒုက္ခဟာဒုက္ခနဲ့ပဲကြံသွားဝမ်းနည်းစရာတွေ့ရပါတယ်ဒီကနေ့ဒုက္ခကိုပြောင်းပြန်လာနိုင်တဲ့နီလန်းကတော့ဒုက္ခကြားတဲ့ကနေဘုရားသခင်ကိုချီးမွမ်းခြင်းဒုက္ခကြားတဲ့ကနေဘုရားသခင်ပေါ်မှာဆက်လက်ပြီးတော့သစ္စာရှိခြင်းဒုက္ခကြားတဲ့ကနေဘုရားသခင်ပေါ်မှာအားကိုးခြင်းဘုရားသခင်ကိုဖက်သွယ်ထားခြင်းဟာသင်ဒုက္ခထဲကနေသင်ကိုလွတ်ငင်းချမ်းသာရစေနိုင်တဲ့နီလန်းတွေဖြစ်ပါတယ်လို့ကျွန်တော်အနေနဲ့ပြောပြချင်ပါတယ်အဲဒီတော့ဒီနေရာမှာကျွန်တော်တင်နေတဲ့ယောဘကဘာကြောင့်တည်ခြင်းရတယ်လဲဆိုတော့ကျွန်တော်ပြန်ကြည့်မယ်ဆိုရင်ယောဘတည်ခြင်းတဲ့အကြောင်းရင်းကသူတည်သွားရင်သူကောင်းစားမှာကိုသူလိုချင်တာလားကျွန်တော်ကြမ်းချက်ကိုနည်းနည်းဖတ်ရအောင်အခန်းငယ်အခန်းကြီး၃အခန်းငယ်၁၂ကနေငါ့ကိုအဘဲကြောင့်ပိုက်ပွေးရသည်နည်းအဘဲကြောင့်နှုတ်တတ်ရသည်နည်းထိုတော့မပြုတ်လင်ငါသည်အဲ့၍ငိမ့်ပြီးပျော်လျက်နေပြီးပျော်လျက်နေပြီးဆိုတာဝမ်းသာပြီးပြောတာကိုပြောတော့မဟုတ်အိပ်ပြောတာကိုပြောတာဖြစ်တယ်အင်္ဂလိပ်မှာ restless ဆိုတဲ့စကားလုံးသုံးထားပါတယ်နားပြီးတော့ငြိမ်သက်တာကိုပြောတာဖြစ်တယ်ယောဘရဲ့ရည်ရွယ်ချက်ကတော့အဲ့ဒါပါပဲဆက်လက်ပြီးကျွန်တော်ဖတ်ပြချင်တာမြုပ်ပြတ်တို့ကိုပြင်ပ
ပြင်ဆင်ပြုစုသောလောကီရှင်ဘရင်မူမတုံနဲ့၎င်းရွှေကိုရရတတ်၍ဗန္ဒာတိုက်၌ငွေကိုအပြစ်သူထားသောမင်းတို့နဲ့၎င်းငါငင်းရပြီဒီနည်းအားဖြင့်တေချင်းတရားမှာအကုန်လုံးအတူတူပဲလို့ပြောနေတာဖြစ်တယ်တို့မဟုတ်အချိန်နေလမစစ်မီမွေးတော်တငယ်အလင်းကိုမမြင်ရတော်တငယ်ကဲတို့ငါပစ္စည်းရပြီကလင်းငယ်တွေတည်တော့လည်းအဲ့ဒီနေရာမတူတူပဲထိုအရက်၌လူဆိုးတို့ဒီနောက်တဖန်မနောက်ရှေ့ရပင်ပန်းတော်သူတို့ဒီချမ်းသာရာရကြ၏အချုပ်ခံရတော်သူတို့ဒီလည်းအတူငိန်ဝှက်ရကြ၏ညင်းဆဲတော်သူဤစကားတန်ကိုမချားရထိုအရက်၌ကြီးတော်သူနဲ့ငယ်တော်သူရှိကြ၏ကျွန်ဒီလက်တခင်လက်နဲ့လွတ်ကြဤဒုက္ခဆင်းရဲခံရသောသူဟာအဘဲကြောင့်အလင်းကိုပေးသည်နီစိတ်နှလုံးခါသောသူဟာအဘဲကြောင့်အသက်ကိုပေးသည်နီသူတို့ဒီတေချင်းကိုတောင့်တ၍မရနိုင်ဝတ်ထားသောဥစ္စာကိုဖော်ခြင်းကတူးဒီထက်တေချင်းအကြောင်းကိုဖော်ခြင်းကတာ၍တူးကြဤခန်းငယ်24နေဆက်ဖတ်မယ်အစာစားခြင်းအရာ၌ငါညီးသွားခြင်းရှိဤငါငိုကြွေးမြည်တမ်းခြင်းမျက်ရည်ကြသည်လဲရေစီးကဲ့သို့ဖြစ်၏ငါကြောက်သောအမှုသည်ငါ၌ရောက်လာပြီငါအလွန်ကြောက်သောဘေးသည်ငါကိုတွေ့မိပြီငါကြီးငိန်ဝတ်ခြင်းမရှိချမ်းအေးခြင်းမရှိတက်တာခြင်းမရှိဒုက္ခဆင်းရဲတက်တက်ရှိသည်ဟုမွတ်ဆိုလေ၏တဲ့နော်ဒီနေရာမှာယောဘကသူတည်သွားခြင်းတယ်သူတည်ခြင်းတဲ့အကြောင်းကသူတည်သွားခဲ့ရင်ကောင်းကင်ဘုံမှာဖယားသခင်ကိုသွားဖူးမြော်ရမယ်အာဗြဟံယင်ခွင်ထဲမှာနေရမယ်ဟိုပြီးတော့ဆောင်းကလေးတီးပြီးတဲ့ချင်းနေဆိုမယ်ဖယားရဲ့ဂုံတော်ချီးမွမ်းမယ်ဒီအရာတွေအတွက်သူတည်ခြင်းတာကိုပြောနေတာမဟုတ်ပါဘူးတနည်းအားဖြင့် theology point မှာကျွန်တော်ကြည့်မယ်ဆိုရင်အာဒီယောဘဟာလူတယောက်တည်သွားရင်ဘာမှတတိမရတဲ့အဲ့တဲ့လူတယောက်အဲ့ချင်းနဲ့အတူဖြစ်တယ်ဆိုတော့ तू နားလဲအဲ့ဒါကြောင့်သူဟာတနည်းအားဖြင့်အနာယူခြင်းတာဖြစ်တယ်။သူ့ရဲ့သောကတွေသူ့ရဲ့ဒုက္ခသူတစ်ကိုယ်လုံးခံစားရအနာယောဂတွေကနေရက်တန်းကရက်ခြင်းတာဖြစ်ပါတယ်။အဲဒါကြောင့်သူဒီလိုညှိတွားခြင်းပြ तू ခဏရက်တန်းခြင်းတာရက်တန်းကရက်ခြင်းတာ तू ပြောနေတာဖြစ်ပါတယ်။အဲ့ဒီအကျမ်းချက်ကိုကျွန်တော်ပို့ပြီးနားလည်သွားအောင်ရှင်သာရှင်ယောဟန်ခရစ်ဝင်ခန်း7ကိုကျွန်တော်တို့နည်းနည်းအထောက်အကူအနေနဲ့ကျွန်တော်ရှင်းပြချင်ပါတယ်။ယောဘသူပြောတဲ့အရာက तू တည်သွားပြီးရင်သူ့ရဲ့ဝိညာဉ်ကသွားပြီးတော့ကောင်းကင်ဘုရားသခင်စီမှာပြောမယ်ဂီတာဟိုဟာဆောင်းတီးမယ်တချင်းဆိုမယ်အဲ့ဒီအရာအတွက် तू တည်ချင်တယ်လို့ပြောနေတာမဟုတ်ဘူး။အဲ့ဒီအရာမရှိဘူးဆိုတာ तू သိနေတယ်။တနည်းအားဖြင့် तू ကနားချင်တာပဲဖြစ်တယ်ဆိုတာဖော်ပြချင်ပါတယ်။ရှင်ယောဟန်ခရစ်ဝင်ခန်း7ငယ်7ကနေ14ထိဖတ်ပြချင်ပါတယ်။ငါတို့အဆွေလာဇရုရိအိပ်ပျော်၏သူကိုနိုးချင်းအလို့ငါငါသွားမည်ဟုမိန့်တော်မူ၏တပည့်တော်တို့ကလည်းသခင်သူဒီအိပ်ပျော်လျင်တက်တာရာရလိမ့်မည်ဟုလျှောက်ကြ၏ယေရှုသည်လာဇရုတေချောင်းကိုယီမှတ်၍မိန့်တော်မူသောလည်းပကတိအိပ်ပျော်ချောင်းကိုမိန့်တော်မူသည်ဟုတပည့်တော်တို့သည်ထင်မှတ်ကြ၏တဲ့နော်ယေရှုခရစ်၌အိပ်ပျော်ခြင်းယောဘကအိပ်ချင်တယ်နားချင်တယ်ဆိုတဲ့အရာခရစ်တော်ပြောတဲ့လာဇရုအိပ်ပျော်သွားပြီဆိုတဲ့ဇာတ်နဲ့အတူတူပဲဖြစ်ပါလေ။လာဇရုအိပ်ပျော်သွားတဲ့ချိန်မှာသူဘာမှတတိရတာမျိုးမရှိဘဲနဲ့ဟိုသွားတယ်ဒီသွားတယ်ကောင်းကင်ရောက်တယ်ငရဲကြတယ်ဘာအာဗြဟံယင်ခွင်ရောက်တယ်ဆိုတာလာဇရုကမပြောပြပဲလာဇရု3ရက်မြောက်သောနေ့4ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တဲ့အချိန်မှာသူဘာစကားတခုမှမပြောခဲ့ဘူးဆိုတော့ကျွန်တော်တို့ကျမ်းစာအရာသိရပါတယ်။အဲဒီအတွက်ကြောင့်တနည်းအားဖြင့်လူတစ်ယောက်ဟာတည်သွားပြီးပြီဆိုရင်ဟိုဟာရောက်တာဒီဟာရောက်တာဆိုတာကျမ်းစကားအရာကျွန်တော်တို့မတွေ့ရဘူး။တနည်းသူ့မှာဘာခံစားချက်မျှမရှိဘူးဆိုတော့ကျွန်တော်သိရပါတယ်အဲ့ဒါကိုဆက်လက်ပြီးတော့ကျွန်တော်တို့ပို့ပြီးနားလည်နိုင်ဖို့အတွက်ဒေသနာကျမ်းအခန်းကြီး9အငယ်5ကိုဖတ်ပြခြင်းပါတယ်ဒေသနာကျမ်းအခန်းကြီး9အငယ်5ကိုဖတ်ပြခြင်းပါတယ်အသက်ရှင်သောသူသည်မိမိတေရမိကိုတည်တေသောသူမူကအဘယ်အရာကိုမျှမသိအကျိုးအပြစ်ကိုလည်းမခံရသူကိုလည်းမေ့လျော့တတ်ကြ၏သူရဲ့ချစ်ချင်းမုန်းချင်းညှူဆူချင်းလည်းပျောက်ပြစ်၏နေရောင်အောင်မှာပြုသမျှသောအမှု၌သူတစ်ပါးနှင့်ယောနော၏မဆိုင်ရဆိုပြီးတော့ဒီဒေသနာကျမ်းစာရှောလမုန်ကရေးထားတာတွေ့ရပါတနည်းအားဖြင့်ယောပကသူတည်သွားခြင်းတဲ့အကြောင်းမှာရည်ရွယ်ချက်ရှိတာကတော့နားချင်တာဖြစ်ပါတယ်ကောင်းကင်ရောက်ခြင်းလို့တည်ခြင်းတယ်လို့သူပြောနေတာမဟုတ်ဘူးဆိုတာကျွန်တော်အနေနဲ့ပြောပြခြင်းပါတယ်ဆက်လက်ပြီးတော့အင်္ကာနေ့မှာသူတပါးဤနာကျင်မှုဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်သူများရဲ့နာကျင်မှုကိုတင့်မှာနားလည်နိုင်မဲ့အခြေအနေတင်မရှိပါဘူးတနည်းအားဖြင့်ကျွန်တော်တို့ခံစားရတဲ့အရာကိုသူများကိုစာနာပြီးသူများကိုနားလဲတာကိုလူတွေလူချင်းတာဖြစ်တယ်။ယောဘလည်းထိုနည်း၎င်းပဲဖြစ်တယ်။ तू ခံစားနေရတဲ့အရာတွေလူတွေနားလဲတဲ့ဆိုရင် तू အယံပျော်မှာဖြစ်တယ်။ဒါပေမဲ့လူတွေကသူ့ကိုနားမလဲဘူးလို့ तू
အာတီးခဲ့တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ဒီကျမ်းချက်လေးကျွန်တော်သင်ရတာဖြစ်ပါယောဘဝတ္ထုခန်းကြီး6အငယ်1နဲ့3ကိုဖတ်မယ်ဆိုငါဝမ်းနေခြင်းအကြောင်းကိုတေချာချိန်သွဲပါစေတဲ့ငါခံရသောဒုက္ခများကိုလည်းချင်းခွင်၌စုထားပါစေ။တို့ဖြစ်ရင်သမုဒ္ဒရာတဲထက်သား၍လေးလိမ့်မည်။ထို့ကြောင့်ငှစကားလုံးမိပြီ။သူခံရတဲ့ဒုက္ခတွေတအားများတဲ့ခါကျဒါတွေအကုန်လုံးတေချာထားပြီးတော့ချင်းခွင်မှာချိန်နေမယ်ဆိုရင်တဲ့။သမုဒ္ဒရာတွေမှာရှိတဲ့သဲဆိုတာတော့အယံများတဲ့အရာနဲ့နိုင်စာကြည့်မယ်ဆိုရင်တကယ်တော့သဲနဲ့ကျွန်တော်တို့ရဲ့ခံရတဲ့ဒုက္ခတွေဘယ်လိုမှချိန်လို့မရပါဘူး။ဒါပေမဲ့ဒါကိုအာတိတ်တရားဝုတ်တိအလင်ကတုံးပြီးတော့နော်ယောဘအနေနဲ့သူခံစားရတော့အလွန်အကဲဖွဲ့နှဲ့ပြီးတော့နော်သဲတွေတမုန်တရားမှာရှိတဲ့သဲတွေအကုန်လုံးပေါင်းပြီးတော့ငါဒုက္ခနဲ့နိုင်စာကြည့်မယ်ဆိုရင်တောင်မှငါဒုက္ခတာအောင်မှာပဲငါဒုက္ခရမ်းခံစားရတာပဲလို့ပြောနေတာဖြစ်တယ်ဒီနေရာမှာယောဘကလူထဲကလူပဲဖြစ်ပါတယ်ယောဘကဖခင်ကိုမချိန်ဆဲဘူးလို့ပြောပြီးတော့ကျွန်တော်တို့အလွယ်ကလေးနဲ့တင်လိုက်တဲ့အချိန်မှာမစင်စားမိတဲ့အရာယောဘလည်းသူခံစားရတဲ့ဒုက္ခဝေဒနာတွေအလူအလဲနဲ့အယံနာကျင်ပြီးတော့ခံစားခဲ့တာဖြစ်ပါတယ်ယောဘကအဲ့ဒီသူခံစားတဲ့ရာတွေဟာသာသမီတွေတည်တော့လေကောင်းတော့ပဲသမင်းမချွေးရတော့အဲ့ဒီပုံစံမျိုးဒါတွေလုံးဝဂယုမဆိုင်ပါဘူးအဲ့ဒီပုံစံမျိုးနဲ့သူခံရတာမဟုတ်ပဲသူသာသမီခံတည်သွားတော့အယံခံစားရတယ်သူတကူလုံးမှာရှိတဲ့အနာတွေသူခံစားရတယ်ဒီခံစားမှုတွေအများကြီးရှိတဲ့ထဲကဖရားပေါ်မှာတစ္ဆာမပြတ်ပဲနဲ့နေခြင်းဖြစ်ပါတယ်ဒီကနေ့သင်ခံစားနေတဲ့ဒုက္ခဝေဒနာတွေဒုက္ခမဟုတ်ဘူးလို့ကျွန်တော်တို့ပြောနေတာမဟုတ်ပါဘူးဒုက္ခဖြစ်ပါတယ်။နာကျင်စရာလည်းကောင်းမှာဖြစ်တယ်။ဝမ်းနည်းစရာလည်းကောင်းဝင်ကောင်းမှာဖြစ်ပါတယ်။စိတ်ပျက်စရာလည်းကောင်းဝင်ကောင်းမှာဖြစ်ပါတယ်။ဒါပေမဲ့ဒီအရာတွေပေါ်မှာလွမ်းမိုးပြီးတော့ဖျားပေါ်မှာကျွန်တော်တို့တစ္ဆာရှိမှုရှိဖို့လိုပါတယ်လို့ပြောနေခြင်းဖြစ်ပါတယ်။အဲဒါကြောင့်လူတစ်ယောက်ကတစ်ခုခုခံစားပြီးဆိုရင်ဘေးကနေကြည့်ပြီးတော့ကျွန်တော်တနာမိပါတယ်။ဥပမာကျွန်တော်TV channel ဖွင့်ပါတယ်။ Oh ရေကြီးတယ်တနေရာမှာလူတွေဒုက္ခရောက်တယ်အကြီးအကျယ်အသက်လူပြီးတော့တချို့ဆိုအသက်သေးတယ်ကျွန်တော်ကြည့်နေတယ်ကြည်ရင်တန်းတန်းနဲ့ဟာသနာစရာကောင်းလိုက်တာဆိုပြီးတော့နောက်တစ်ချက်ကိုနှိပ်လိုက်တယ်ဆိုတော့ TV channel ပြောင်းပြီးတော့မှသချင်းလာပြီးဆိုအာသချင်းတမျိုးမျိုးတကြောကြောနဲ့ကျွန်တော်စုနိုင်တယ်မဟုတ်လားကျွန်တော်တို့သူတို့ခံစားတဲ့ဟာကိုကြည့်ပြီးတော့တနာတယ်လို့သာပြောတာတကယ်တမ်းကျွန်တော်တို့ဟိုမှာအသက်လူပြီးတော့စစ်ဘေးဒုက္ခတွေပြေးနေလိုက်တာရေဘေးဒုက္ခမီးဘေးဒုက္ခငလင်ဘေးဒုက္ခဒုက္ခတွေအမျိုးမျိုးရောက်နေတဲ့လူတွေကိုချိန်ပြီးတော့တနာတယ်လို့သာပြောတာတကယ်တမ်းကျွန်တော်တို့ခေါင်းကိုက်တလောက်သွားနာတလောက်တောင်ကျွန်တော်တို့မခံစားပါဘူးကျွန်တော်လွန်သွားလားမသိဘူးလွန်သွားပါဘူးလူတယောက်ခံစားတဲ့အရာတွေကျွန်တော်တို့လူတယောက်တခုခုဖြစ်သွားပြီဆိုရင်ထပ်တူထပ်မြခံစားပါတယ်ကျွန်တော်ပြောပေမဲ့တကယ်တမ်းသူနဲ့ထပ်တူထပ်မြကျွန်တော်တို့မခံစားနိုင်ပါဘူးခံစားလို့လည်းမရပါဘူးဘာဖြစ်လို့ဆိုတော့သူ့ဝမ်းနာသူပဲဒီကိုယ်ဝမ်းနာကိုပဲတိတာဖြစ်ပါတယ်အဲ့ဒီတော့ကြောင့်ယောဘကသူခံစားရတဲ့ရလူတွေသိစေချင်တယ်။ဒါမှမဟုတ်တယောက်ယောက်ကိုသိစေချင်သူ့ကိုနားလည်စေချင်တယ်။ဒါမဲ့ထပ်သူထပ်မြတ်ဘယ်သူနားလည်နိုင်မလဲ။ဆိုကျွန်တော်တို့ဒီလိုပြောတဲ့အခါကျလူတွေအဲ့လိုခံစားရတာကျွန်တော်တို့သွားပြီးတော့နှစ်သိမ့်လို့မရဘူးလို့ကျွန်တော်ဆိုလို့နေတာမဟုတ်ပါဘူး။နှစ်သိမ့်လို့ရပါတယ်။ဒါမဲ့သူနဲ့ထပ်သူကြအောင်ကျွန်တော်တို့ဘယ်လို့မှခံစားလို့မရဘူးလို့ကျွန်တော်ပြောချင်တာဖြစ်ပါတယ်။ဒါမဲ့အဲ့လိုကျွန်တော်တို့စိတ်ထဲမှာခံစားတဲ့အခါကျကျွန်တော်စုတောင်းခြင်းအမှုတွေပြုတ်ပြီးဆိုရင်ရောမအခန်းကြီး၈အငယ်26မှာငါတို့စုတောင်းခြင်းမှုကိုနှုတ်မမွတ်နိုင်သောညှိတွားခြင်းအဖြစ်ဝိညာဉ်တော်ကြီးဆောင်မတော်မူ၏တခါလေကျကျွန်တော်တို့ဝမ်းနဲ့လွလဆိုပြီးတော့ကျွန်တော်ညှိလိုက်ခြင်းအရာစုတောင်းတော်မှာစလုံးတော်မှာမထွက်တော့ရဲကျွန်တော်စိတ်ထဲမှာစုတောင်းခြင်းနေတယ်ဒါပေမဲ့အယံခံစားရတဲ့ခါကျစုတောင်းစကလုံးတော်မထွက်မျက်ရည်တွေပေါက်ပေါက်ကျနေတဲ့အချိန်မှာကျွန်တော်ခံစားနေရကျွန်တော်ညှိတွားတဲ့အရာတွေအကုန်လုံးတန်ရှင်းတော်ဝိညာဉ်တော်ကနားလဲတယ်လို့ပြောတာအဲ့ဒါကြောင့်တန်ရှင်းတော်ဝိညာဉ်တော်ဟာတင့်ကိုနားလဲတော်ဖျားဖြစ်တယ်ဒီကနေ့ကျွန်တော်ချစ်တော်ညီကိုပေါင်းနမဒါမှမဟုတ်ချစ်တော်မိဘချစ်တော်သားသမီးတွေသိပြီဆိုရင်တယောက်နဲ့တယောက်အားပေးကြတယ်တန်ရှင်းသောဝိညာဉ်တော်နှစ်သိမ့်သောအရှင်တန်ရှင်းသောဝိညာဉ်တော်တင်းတို့နှစ်သိမ့်ပါစေဆိုပြီးကျွန်တော်စာရေးတာဖြစ်တယ်တန်ရှင်းသောဝိညာဉ်တင်းရဲ့ခံစားချက်ကိုသူကောင်းကောင်းသိတာဖြစ်တယ်သူလည်းထပ်သူထပ်မြခံစားတာဖြစ်တယ်ဟေဘရဲခန်းကြီး၄အငယ်၅မှာသခင်ယေရှုကျွန်တော်တို့နဲ့တူထပ်တူမြခံစားတဲ့အကြောင်းရေးထားပါတယ်ရေးထားပါတယ်ကျွန်တော်ဖတ်ပြချင်ပါတယ်ဟေဘရဲခန်းကြီး၄အငယ်၅မှာငါတို့ယေဘုယျဟိတ်မင်းဒီငါတို့ခံရသောဆင်းရဲဒုက္ခများကြောင့်မကျင်းနာနိုင်သောသူမဟုတ်သူမှာ feeling ရှိတဲ့အကြောင်းသူဖခင်အနေနဲ့တိနေခြင်းသာမကကျွန်တော်တို့နဲ့သူ
ကျွန်တော်တို့ခံစားချက်ကိုသိနေတဲ့အကြောင်းငါတို့ခံရသည့်ဤသူအမျိုးမျိုးသောစုံစမ်းနောက်ဆက်ခြင်းတို့ကိုခံမှုသောသူဖြစ်တော်မူ၏ဆိုပြီးတော့ရေးထားပါတယ်။ယေရှုခရစ်ကကျွန်တော်တို့ခံစားတဲ့အတိုင်းခံစားတတ်တဲ့ခံစားနေတဲ့ကျွန်တော်တို့ထက်တောင်မှဒီခံစားချက်ရဲ့လေးနက်မှုကိုတာ၍တောင်သိသေးတယ်ဆိုတာကျွန်တော်တို့နားလည်ဖို့ရည်ကြီးပါတယ်။အဲဒါကြောင့်ကျွန်တော်တို့ဓမ္မသချင်းတစ်ခုရှိပါတယ်။ What the friend we have in Jesus. ငါတို့အပြစ်နဲ့ဝမ်းနည်းခြင်းကြောင့်ခံရရဲ့မိတ်ဆွေယေရှုရှိဆိုတဲ့စကားတခြင်းရှိပါတယ်ကျွန်တော်တို့ဒုက္ခခံစားရပြီဆိုရင်ကျွန်တော်တို့ကိုစွန့်ပစ်မထားဘဲနဲ့ကျွန်တော်တို့အနားမှာရှိနေတော်သူတူရှိတယ်အဲ့ဒီလူကတော့အဲ့ဒီပုဂ္ဂိုလ်ကတော့သခင်ယေရှုဖြစ်ပါတယ်သခင်ယေရှုဘုရားသင်တကယ်ဒုက္ခခံစားနေရချင်းသင်ငိုကြွေးတဲ့ချိန်မှာသင်ကိုစွန့်ပစ်မထားပါဘူးသင်အနားမှာရှိတယ်သင်နဲ့ထပ်တူထမ်းမြဝမ်းနည်းနေပါတယ်လူတွေသင်ရဲ့ဝမ်းနည်းမှုကိုနားလည်ခြင်းမှနားလည်မယ်သင်ကိုလူတွေအနေနဲ့အမြင်မှားရင်မှားသွားလိမ့်မယ်သင်ကိုနားမလည်ပေးနိုင်တဲ့လူတွေအများကြီးရှင့်ရှိလိမ့်မယ်သင်တရားဟောဆရာကသင်ကိုနားမလည်ပေးနိုင်တဲ့ချိန်ရှိရင်ရှိလိမ့်မယ်သင်ရဲ့မိဘတွေသင်ရဲ့ညီအကိုတွေသင်ရဲ့ခံစားချက်ကိုသူတို့မသိရင်မသိပဲနေလိမ့်မယ်သခင်ယေရှုတော့သင်ခံစားချက်နဲ့သင်ရဲ့ဝမ်းနည်းခြင်းကိုအတွင်ကြကြသိတယ်တင်းကိုရဲ့ကောင်းပေါ်မှာရှိတဲ့သပင်ဥယျာဉ်ကိုတည်တော်ဖရာတင်းရဲ့ခံစားချက်ကိုသူသိတယ်တင်းရဲ့ကြတော့မြေကြီးကိုဘူးထဲမှာတင်းထားပေးတဲ့ဖရာဖြစ်တယ်ဆိုတာကျွန်တော်အနေနဲ့ဒီနေ့အားပေးခြင်းပါတယ်တင်းရဲ့နာကျင်မှုကိုသခင်ယေရှုစီပြောပြပါသခင်ယေရှုတင်းရဲ့နာကျင်မှုသိပါတယ်ယောဘရဲ့ခံစားမှုကိုလည်းဖရာသခင်လက်ပိုက်ကြည့်နေတာတော့မဟုတ်ပါဘူးဒီလက်ပိုက်မရှိတဲ့အကြောင်းကိုကျွန်တော်သင်ခန်းစာစနစ်မှာကျွန်တော်ပို့ပြီးတော့အထူးသင်ရမှာဖြစ်ပါတယ်ကျွန်တော်တို့နားမလည်နိုင်တဲ့အရာအဖြေတွေအကုန်လုံးဟာသခင်ယေရှု၌ရှိပါတယ်သင်ခန်းစာစနစ်73ရောက်ပြီဆိုကျွန်တော်ဒီထက်ပို့ပြီးတော့အဖြေတွေအတွက်ပို့ပြီးတော့တင်ကြသွားရမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့နာသူများခံစားတဲ့အချိန်မှာကျွန်တော်တို့ထပ်သူထပ်မြတ်မခံစားနိုင်ပေမဲ့လည်းသူတို့ကိုနှစ်သိမ့်ပေးတတ်ဖို့အတွက်လိုသလိုသူများတကယ်ခံစားတဲ့အချိန်မှာကျွန်တော်တို့ခံစားတတ်တယ်လို့သာပြောတာတကယ်တော့သူနဲ့ထပ်သူမကြနိုင်ပါဘူးလို့ကျွန်တော်ပြောပြချင်ပါတယ်ဗုဒ္ဓဟူးနေ့မှာရက်ကန်းလွန်းဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်လူတွေ depression ဖြစ်ပါတယ်ဘာဖြစ်လို့လဲကျွန်တော်တို့ပြဿနာတွေထောင်16000ဝင်လာတဲ့အချိန်မှာပြဿနာတစ်ခုပြီးတစ်ခုဝင်လာတဲ့အချိန်မှာကျွန်တော်တို့မမျောလင့်ပဲမဖိတ်ခေါ်ပဲနဲ့ရောက်လာတဲ့အချိန်မှာကျွန်တော်တို့ဖြည့်ရှင်းလို့မရတော့တဲ့အချိန်မှာမျက်ရည်တွေပေါက်ပေါက်ကျလာတယ်ဒီအချိန်မှာ depression တွေဖြစ်လာတယ်တချို့ဆိုသူ့ကိုယ်သူ suicide လုပ်တယ်ဖျားမသိတဲ့လူတွေသူ့ကိုယ်သူတတ်သိတယ်ဂျပန်နိုင်ငံလိုနိုင်ငံတွေမှာ technology ဘလောက်ပဲမြင့်မြင့်ကိုယ့်ကိုယ်ကိုတတ်သိမှုအများဆုံးဖြစ်တယ်ဘာဖြစ်လို့လဲမဖြည့်ရှင်းနိုင်တော့ဘူး financial ငွေရေးချေးပြဿနာတက်လာပြီဆိုမရင်ဆိုင်နိုင်တော့ဘူးမရင်ဆိုင်နိုင်တော့ဘာလို့လဲကိုယ့်ကိုယ်ကိုယ်တတ်သိလိုက်တယ်ယာကုပ်ယောဘ sorry ယောဘ financial problem ငွေကြေးပြဿနာစီးစိမ်ဥစ္စာအကုန်လုံးကုန်သွားတယ်သူ့ကိုသူမသက်သေးခဲ့ဘာကြောင့်လဲသူ့မှာဖျားရှိသေးတယ်ဆိုသူသိတယ်သူ့မှာမျောလင်းချက်ရှိသေးတယ်ဆိုသိတယ်သူရဲ့ချစ်တော်သူတွေအကုန်လုံးဆုံးရှုံးသွားတယ်မရကလွယ်ပေါ့တာသမီတွေအကုန်လုံး10ယောက်စလုံးတိတ်သွားတယ်သူ့ကိုသူမသက်သေးပါဘူးသူဆက်လက်ပြီးတော့နေပါသေးတယ်သူ့မှာတကူလုံးတိုင်းရနိုင်အနာတရားရတယ်သူ့ကိုသူမသက်သေးခဲ့ဘူး depression ဒီဘလောက်ပဲရှိရှိ depression ရဲ့ထွက်မြောက်ရလမ်းဟာမူရစေဝမဟုတ်ပါဘူး depression ရဲ့ထွက်မြောက်ရလာဟာယေရှုခရစ်တပါးရဲ့ရှိပါတယ်သင်ဒီနေ့ depression ခံစားနေရတယ်ဆိုရင်စေမူရစေဝပေါ်မှာသွားပြီးတော့မျက်စောင်းမထိုးမိပါစေနဲ့အရက်ပေါ်မှာသွားပြီးတော့သင်ရဲ့ depression ကိုသွားမထုတ်ပေးပါနဲ့သွားမလုပ်ပါနဲ့အရက်ကသင်ကို depression ထပ်ပေးမှာဖြစ်ပါတယ် depression နဲ့ထုတ်ပေးတဲ့မထုတ်ပေးတဲ့အပြင်သင်ရဲ့မူရစေဝသုံးဆွဲတဲ့အရာတွေကသင်ရဲ့ depression ကိုမထုတ်ပေးဘဲနဲ့ထပ်ပြီးတော့ depression နောက်ထပ် plusထပ်ပေးမှာဖြစ်ပါတယ်သခင်ယေရှုသားလည်းကျွန်တော် depression ကိုထုတ်ပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ရက်ကန်းလွန်ဆိုတဲ့ခေါင်းစဉ်မှာကျွန်တော်တို့ရက်တွေကုန်မြန်လွန်းတယ်ဆိုတဲ့အရာဖြစ်ပါတယ်တကယ်တမ်းကျတော့ရက်ကန်းတစ်ခုကိုကျွန်တော်ထည့်လိုက်ပြီဆိုရင်ရက်ကန်းကျိုးကတေးသေးလေးဖြစ်ပြီးတော့တစ်ခုပြီးတစ်ခုကျွန်တော်ထည့်တဲ့ချိန်မှာဒါနေတယ်လို့ထင်ရပေမဲ့တကယ်တမ်းကျတော့ခဏလေးနဲ့ကျွန်တော်ပြီးဆုံးသွားတယ်ဆိုတော့တွေ့ရပါတယ်ယောဘအခန်းကြီးခွန်အငယ်6မှာငါနေရတုတ်ဒီရက်ကန်းလွန်းထက်မြန်၍မျောလင့်ခြင်းမရှိဘဲလွန်သွားတတ်ကြ၏ဆိုပြီးရေးထားပါတယ်ယောဘအခန်းကြီးခွန်အငယ်1ကနေငါကိုဖတ်မယ်ဆိုရင်ယောဘရဲ့အလူးအလဲခံစားရတဲ့ဝေဒနာကြောင့်ကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်လည်းဖတ်ပြချင်ပါတယ်ခုနကကျွန်တော်ဖတ်မယ်လို့ပြောတဲ့အရာဖြစ်ပါတယ်ယောဘဘလောက်ခံစားရလူတို့ဒီမြေကြီးပေါ်မှာပင်ပန်းစွာအမှုထမ်းရကြီးမဟုတ်လောသူနေသောနေ့ရက်တို့ဒီအငားခံသောနေ့သူဤနေ့ရက်ကဲ့သို့ဖြစ်ဒီမဟုတ်လောဂျုံခံရသောသူဒီမိုးချုပ်သောအချိန်ကိုတောင့်တ၍တဲ့နော်ဂျုံခံတဲ့လူတွေကနားချိန်မှမရှိတာမိုးချုပ်မှပဲနားရတာကို
ငါခံရတော့သူဒီအခရမယ့်အချိန်ကိုမျောလင့်တကယ်တော့လဆာစားရတော့လကုံမှာကိုပဲမျောလင့်တယ်လို့ပဲတဲ့ထိုနည်းသူငါဒီဒုက္ခနေလာတော့နဲ့ဆိုင်ရဤပင်ပန်းစွာခံရတော့ညတော့ဒီလဲငါ့အငန်းအတာဖြစ်ဤအဘယ်အချိန်မှညကုံ၍ငါထရပါမည်နည်းဟုငါဒီငီးထွားလျက်အဲ့ရဤမိုးလင်းဒီတိုင်အောင်လိမ့်လျက်လူးလျက်နေရဤအဲ့လိုမရဘူးလိမ့်တယ်ဟိုဖက်လိမ့်ဒီဖက်လိမ့်ကျွန်တော်တွေ့ဘူးပါတယ်ကျွန်တော်ခံစားဘူးပါတယ်အိတ်လို့မရတဲ့လူနောက်ကျောတွေပွန်းတဲ့အထိအိတ်ရတဲ့လူတွေအနာရောဂါဖြစ်တဲ့အထိအိတ်ရတဲ့လူတွေကျွန်တော်ပြုစုခဲ့ဘူးပါတယ်ကျွန်တော်မျက်မြင်တွေ့ဘူးပါတယ်တင်လဲမျက်မြင်တွေ့ရင်တည်ဘူးလေတင်ကိုယ်တိုင်လည်းအိတ်ရင်အိတ်ဘူးလေတင်ကိုယ်တိုင်အခုချိန်မှာအိတ်ရနေအိတ်နေရတာလည်းဖြစ်ရင်ဖြစ်လိမ့်မယ်ယောဘလည်းအဲ့လိုခံစားခဲ့ဘူးပါတယ်လောက်နဲ့ရှင်တို့ဒီအဝတ်ကဲ့သို့ငါကိုယ်ကိုဖုံးကြ၏ဖုံးလွှမ်းကြ၏လောက်နဲ့ရှင်တရားသူရဲ့တကိုယ်လုံးမှာအဝတ်လိုပဲတဲ့တကိုယ်လုံးမှာလောက်တက်နေတယ်ဆိုတာယောဘခန္ဓာကိုယ်ပေါ်မှာဖြစ်တဲ့အရာဖြစ်ပါတယ်စဉ်းစားကြည့်ပါမိတ်ဆွေအရင်တုန်းကအမတန်မှချမ်းသာပြီးတော့လူယိုသေးသူယိုသေးမြို့မျက်နှာဖုံးချမ်းသာသမျှအားလုံးတောင့်တသမျှအားလုံးလူသားရဖြစ်တဲ့လူဟာသူရဲ့ဥစ္စာတွေဆုံးရှုံးသူရဲ့သားသမီးချစ်တော်သူတွေအားလုံးဆုံးသူရဲ့ခန္ဓာကိုယ်မှာအနာတွေအကုန်လုံးဖြစ်ပါတယ်ဒီအနာတွေအကုန်လုံးကြည့်မယ်ဆိုရင်သူဒီလိုခံစားနေရတာကြည့်တယ်ဆိုရင်သူ့အနေနဲ့ဒီမေခွန်းတွေထောက်တာထုတ်တယ်ဆိုတာဖြစ်မှာပဲလို့ကျွန်တော်စာနာလို့ရပါတယ်ငါအရေးဒီ꽌၍ရည်လျက်ရှိဤအခန်းငယ်၅အထိဖြစ်ပါတယ်ယောဘအသက်တာကိုကျွန်တော်ကြည့်မယ်ဆိုရင်ဒီဒုက္ခဝေဒနာသူခံစားရပါတယ်6ကနေ7မှာအဲ့ဒီအရာတွေအတွက်အချိန်ကုန်မြန်လွန်းတဲ့အကြောင်းငါနေရတုတ်ဒီရက်ကန်းလွန်းထက်မြန်၍မျောလင့်ခြင်းမရှိဘဲလွန်သွားတတ်ကြ၏ငါအသက်ဒီလေတက်တက်ဖြစ်ကြောင်းအောက်မေ့တော်မူပါသူအသက်ကလေလိုပဲတဲ့နော်ရာကုခန်းကြီးလေးအငယ်14မှာလူအသက်ကမြီးခိုးဝေးလိုပဲခဏလေးနဲ့ကုန်သွားတယ်စာလံ39ငယ်50အငယ်9နဲ့17မှာလည်းထိုနည်း၎င်းပဲယောဘခွန်ငယ်ခွန်မှာလည်းခုနလေတက်တက်ဖြစ်တဲ့အကြောင်းသူပြောပြလူဘဝကခဏလေးပဲခဏလေးနဲ့ကုန်သွားတယ်မယုံရင်အခုတင်ဟာအသက်ဘယ်လောက်ရှိတယ်ကျွန်တော်မသိဘူးဥပမာကျွန်တော်ဆိုအသက်30ကျော်ပြီ30ကျော်တဲ့ချိန်မှာယခင်က10နှစ်တုန်းကအရာတွေ20တုန်းကအရာတွေကျွန်တော်ပြန်စင်းစားခြင်းမနေ့ကလိုပဲတနေ့ကလိုပဲဖြစ်တယ်ခဏလေးနဲ့ကုန်သွားတယ်လို့ပဲအဲ့ဒီလိုပဲဒီရက်တွေကလည်းကျွန်တော်လည်းဒီလိုပဲခဏလေးနဲ့ကုန်သွားမှာဖြစ်ပါတယ်တခါလေးနဲ့ကျွန်တော်ဒုက္ခခံစားရတယ်ဆိုပေမဲ့ကျွန်တော်တို့တည်ရမယ့်အချိန်ရောက်လာမယ်ဆိုရင်ဟာနေ့ရက်ကလည်းကုန်မြန်လိုက်တာကျွန်တော်ခဏလေးနဲ့ကျွန်တော်အချိန်ကြီးကုန်သွားပါလားခဏလေးနဲ့ငါတို့အိုမင်းရင့်လျော့သွားပါလားဒုက္ခခံနေကြတဲ့ဟာကကျွန်တော်တို့အဲ့လိုခံစားရပါလိမ့်မယ်ကျွန်တော်ကဘာပေါ်မှာအသက်ရှည်ဆုံးဖြစ်တဲ့မသူရှလတက်969နဲ့တက်ရှင်ခဲ့တယ်လို့ကျန်းစာကမှတန်းတင်ပါတယ်960နှစ်ဆိုတာနော်နှစ်ပေါင်းတစ်ထောင်ပြည့်ခါနေဖြစ်ပါတယ်သူ့အသက်ရောနှစ်ပေါင်း969နဲ့တက်ရှည်တော့အရန်အရှိသူတက်ရှင်တယ်လို့တင်ခံစားရမှာလို့ထင်လားမဟုတ်ပါဘူးသူလည်းနေရက်တွေကုန်မြန်လိုက်တာလို့ပဲသူလက်ထင်မှာပဲဖြစ်ပါတယ်အဲ့ဒါကြောင့်လူဘဝမှာအသက်ရှင်တဲ့အချိန်မှာအရာအလုံးကခဏလေးလိုပဲလို့ကျွန်တော်ထင်ရမှာဖြစ်တယ်ဖယားသခင်အတွက်ရှင်ပေသူတို့ထဲမှာရေးထားတာဖယားသခင်အတွက်တရက်ဒီနှစ်တစ်ထောင်ကဲတော့နှစ်တစ်ထောင်ဒီတရက်ကဲတော့ဖြစ်တယ်ဆိုတာကျွန်တော်တို့အတွက်လည်းထူနည်း၎င်းပဲမဟုတ်လားကျွန်တော်နှစ်ပေါင်း20ကျော်ပြီလား30ကျော်ပြီလား40ကျော်ပြီလား50ကျော်ပြီလား60ကျော်ပြီလားအကုန်လုံးဟာခဏလေးလိုပဲဖြစ်သွားတာဖြစ်တယ်အဲ့ဒီအရာတွေအရမ်းမြန်လွန်းပြန်တယ်လို့ယောဘကပြောနေခြင်းဖြစ်ပါတယ်ဒုက္ခခံစားနေရပေမဲ့အချိန်တွေအကုန်လုံးမြန်နေတယ်ဆိုတာကျွန်တော်တွေ့ရပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကုန်လွန်သွားတဲ့နေ့ရက်တွေကျွန်တော်ကြည့်မယ်ဆိုရင်နောက်ဆုံးမှပဲမှအဆုံးသတ်မလဲတည်ချင်းတရားမှအဆုံးသတ်မှဖြစ်တယ်ဘလောက်ပဲနာမည်ကြီးနာမည်ကြီးဘလောက်ပဲလူတွေအတွက်ကောင်းကျိုးလို့ဘလောက်ပဲဆိုးဆိုးဘလောက်ပဲတော်တော်ဘလောက်ပဲညံ့ညံ့ဘလောက်ပဲရုပ်ချောရုပ်ချောဘလောက်ပဲရုပ်ဆိုးရုပ်ဆိုးအားလုံးဟာတည်ချင်းတရားကိုခဏကြာမျက်စိတမိတ်အတွင်းမှာကျွန်တော်လက်တပြက်အတွင်းမှာကျွန်တော်ရောက်တယ်လို့ပဲတည်ချင်းတရားဆိုတာကျွန်တော်တို့စီမှာရောက်လာမှာဖြစ်ပါတယ်အဲ့ဒီချိန်မှာတိုင်ခင်မှာကျွန်တော်တို့ဘလို့နေတင့်ပါသလဲကိုကိုကိုပြန်ဆန်းစစ်ဖို့ဖြစ်ပါတယ်အဲ့ဒါကြောင့်ဒုက္ခရောက်လွန်းတဲ့အချိန်မှာကျွန်တော်တို့အမြင်တွေဝါပြီးတော့တခါမှဒုက္ခပြန်မရနိုင်တော့တဲ့အမြင်မျိုးနဲ့ကျွန်တော်တို့မမြင်မိဖို့ခဏလေးနဲ့ဒီအရာခံစားရတဲ့အရာတွေအချိန်ဆိုတဲ့အရာကကုစားသွားမယ်ဆိုတာကျွန်တော်တို့မမေ့ဖို့အရန်ရေးကြည့်ပါတယ်အဲ့ဒီအတွက်ကြောင့်ဝိညာဉ်လူကဂေါ်ဒန်2ထဲမှာရေးထားဝိညာဉ်လူကအသက်တာအုံမြင့်ရင်ယော်သွားတဲ့ဝိညာဉ်လူကအမြဲတမ်း
ရှင်သန်ပြီးတော့ကြီးထွားလာတယ်ရေးထားပါတယ်အဲ့ဒီတော့ကျွန်တော်တို့အသက်သာအိုမင်းသွားပါစေဖယားသခင်နဲ့ကျွန်တော်တို့ရဲ့ဆက်သွယ်ခြင်းဟာတည့်ရပြီးတည့်ရပို့ပြီးကြီးထွားဖို့အရေးကြီးပါတယ်လို့ကျွန်တော်ပြောပြခြင်းတယ်တင်ဒီကနေ့ခံစားရဒုက္ခတွေရှိနေမယ်ဆိုရင်များမကြာမီပျောက်သွားပါလိမ့်မယ်။ဘာဖြစ်လို့လဲ။အချိန်ဆိုတဲ့အရာကုစားသွားပြီးမှဖြစ်ပါတယ်။နော်။မကြာခင်မှာပဲဒါတွေပျောက်သွားမှဖြစ်ပါ။အဲ့တကြောင့်စိတ်တက်မကြပါနဲ့။အားပေးခြင်းပါတယ်။စိတ်တက်မကြပါနဲ့။အခုချိန်မှာခံစားနေတဲ့ဒုက္ခတွေခဏလေးလည်စင်းခံစားလိုက်မယ်။ဖရာသခင်ပျောက်အောင်ကျွန်တော်တို့ကုသပေးမှာပဲ။ဖရာကူညီပေးလိမ့်မယ်။သူ့ဘောမှာဆက်လက်သစ္စာရှိပါ။သူ့ကိုလုံးဝမလွတ်မိပါစေနဲ့။ဖရာဘောမှာဆက်လက်သစ္စာရှိပါလို့ကျွန်တော်နဲ့ပြောပြခြင်းနဲ့ဂျာတပရီနေ့နောက်ဆုံးတစ်ခုအနေနဲ့လူသည်အဘယ်သို့သောသူဖြစ်သနည်း။ဖရာသခင်သင်ကျွန်တော်တို့ကိုဂယုဆက်ရအောင်လူကဘာတွေမှုတ်လုပ်လဲဆိုတဲ့မေခွန်းကျွန်တော်တို့စာလံစရာရေးထားတာကျွန်တော်တွေ့ရပါတယ်။ယောဘဝတ္ထုခန်းကြီးခွန်းအငယ်စက်ခွန်ကနေ21ကိုကျွန်တော်တချက်ဖတ်ပြခြင်းပါလေယောဘခန်းကြီးခွန်အငယ်ဆက်ခွန်ကနေ27ကိုတော်ဒီလူကိုပမာဏပြုတ်၍စိတ်ဆွဲလန်းတော်မူမြေချောင်းသူကိုနာနဲ့တိုင်းအကြည့်ရှုကြွလာ၍ခဏခဏစုံစမ်းတော်မူမြေချောင်းလူသည်အဘယ်လိုသောသူဖြစ်ပါသနည်းယောဘကဒီနေရာမှာရေးထားတာကတော့ဘာနဲ့သောသူတယ်လဲဆိုတော့အလုသမားတယောက်အလုသင်္ခါစားအလုတယောက်ကဘေးနားမှာသူ့ဘော့စ်ကသူ့ကိုတစ်ချိန်လုံးကြည့်နေပြီးတော့သူဘယ်နားမှာမားမလဲဆိုတော့ကြည့်နေတဲ့ပုံစံမျိုးနဲ့သူခံစားနေရတာဖြစ်တယ်။ငါဘာမဟုတ်လို့ကိုတော့ဒီလောက်ကယူဆိုင်ပြီးတော့ကျွန်တော်ကိုတစ်ချိန်လုံးဒီလိုဖြစ်အောင်စောင့်ကြည့်ပြီးလုပ်နေရတယ်လေလို့မိကွန်းထုတ်ခြင်းဖြစ်ပါတယ်။ဒီကြမ်းချက်ကိုလူတချို့ကထင်တာကယောဘကစာလံဆရာကိုစာလံခန်းကြီးရှင့်ငယ်၄ကနေ6မှာရေးထားတဲ့လူကဘာမဟုတ်လို့လဲဆိုတဲ့အရာကောင်းကင်တမန်တဆင့်နှိမ့်တဲ့အကြောင်းဖန်ဆင်းထားတဲ့အရာဖြစ်တဲ့အကြောင်းရေးထားတဲ့ဟာကိုလောင်းပြောင်ပြီးတော့ယောဘကယောဘဝတ္ထုကရေးချင်းခံရတာဖြစ်တယ်လို့တချို့ကထင်ပါတယ်အဲ့ဒီအကြမ်းချက်ကအဲ့ဒီအရာကတော့ဖြည့်ရှင်းလို့လွယ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဆာလံထက်ယောဘဟာယဉ်ကျေးထားတဲ့အတွက်ကြောင့်ဆာလံဆရာကယောဘဆရာနေပြန်ပြီးတော့ကူးယူခြင်းဖြစ်တယ်ဒါမှမဟုတ်ရင်ဒီအရာကိုဖော်ပြနေခြင်းဖြစ်တယ်ဆိုတော့ကျွန်တော်သိရပါတယ်။အဲ့ဒီအတွက်ကြောင့်ယောဘကအယဉ်ရေးသားတာဖြစ်တယ်ဆိုတာမမေ့ဖို့အရေးကြီးပါတယ်။ဆာလံဆရာကယောဘကိုတုံ့ပြန်ခြင်းသာဖြစ်ပါတယ်လို့ကျွန်တော်ပြောပြခြင်းပါ။အဲ့ဒီနေရာမှာလူရဲ့တန်ဖိုးဘလောက်ရှိတယ်လဲဆိုတော့ကျွန်တော်သိဖို့လိုပါတယ်။တင်ဘလောက်တန်ဖိုးရှိတယ်လဲဒီကနေ့တင်ကိုတင်သိသလားတင်ရဲ့အလုတ်ကိုကြည့်ပြီးတော့တင်တန်ဖို့တင်ဖြတ်မလားဒါမှမဟုတ်တင်ရဲ့နိုင်ငံသားကိုကြည့်ပြီးတော့တင်တန်ဖို့တင်ဖြတ်မလားတင်ရဲ့လူမျိုးကိုကြည့်ပြီးတင်တန်ဖို့တင်ဖြတ်နေသလားတင်ပါကိုကြည့်ပြီးတော့တင်ရဲ့အတန်းပညာကိုကြည့်ပြီးတော့တင်ကိုတင်တန်ဖို့ဖြတ်မိသလားဒီကနေ့လူကိုဖျားသခင်စိတ်ဝင်စားတယ်လူကိုလို့ပြောတဲ့ချိန်မှာအရန်များလွန်းတယ်တင်ကိုဖျားစိတ်ဝင်စားတယ်တင်သရောက်ထဲကိုတည်တည်ချာချာစိတ်ဝင်စားတာဖြစ်တယ်။တင်ရှိတဲ့နယ်ပယ်ရောဟိုမှာဘန်ကောက်မှာရှိတဲ့လူတွေအဲဟောထိုင်းမှာရှိတဲ့လူတွေဒါမှမဟုတ်ဟောနော်ဝေးမှာရှိတဲ့လူတွေအမေရိကမှာရှိတဲ့လူတွေမြန်မာနိုင်ငံမှာပသိမ်မှာရှိတဲ့လူတွေအဲ့ဒီလိုအဖွဲကြီးလို့အဖွဲလိုက်အဖွဲလိုက်ကိုစိတ်ဝင်စားတာမျိုးမဟုတ်ပါဘူး။ဖယားသခင်ကတင်ကိုတူးချင်းစီကိုကျွန်တော်တို့တူးချင်းစီတင်သရောက်ချင်းစီကိုဖယားသခင်ကစိတ်ဝင်စားနေတာဖြစ်ပါတယ်။တင်ကိုဖယားသခင်စိတ်ဝင်စားတယ်ဆိုတင်မအံ့ဩမိဘူးလား။တင်ဘလောက်တန်ဖိုးရှိလို့လဲဖယားသခင်ရဲ့ဖန်ဆင်းခြင်းလက်ရာကိုသင်လေ့လာဘူးသလားဖယားသခင်မှာရှိတဲ့ကျဲတွေလတွေကဘာတွေအများကြီးရှိတဲ့အထဲမှာသင်နဲ့ကျွန်ုပ်ဟာဖြုတ်လောက်တောင်မှတန်ဖိုးရှိတဲ့လူတွေမဟုတ်ပါဘူးအဲ့ဒါတွေနိုင်ရှင်ခြင်းဒါမဲ့ဖယားသခင်ကသင်ကိုတန်ဖိုးထားတယ်သင်ကိုဂရုစိုက်တယ်သင်ကိုချစ်တယ်အဲ့ဒီအရာသင်ကိုနေနဲ့ယုံမတန်တရားမဖြစ်ဘူးကျွန်တော်နဲ့အားပေးခြင်းပါတယ်ယောဘကခံစားနေရတဲ့ဒုက္ခတွေကြားထဲကနေဖယားသခင်ကသူ့ကိုဘာဖြစ်လို့မကြည့်တလဲဆိုတာကျွန်တော်တို့နဲ့စဉ်းစားကြည့်စဉ်းစားနိုင်လိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဖယားသခင်ကစာတန်ကမေးလာတဲ့အရာကိုငါလူရှိငါလူယောဘတွေ့လာဆိုတဲ့မေးခွန်းနဲ့ဒါဆိုရင်နင်သွားပြီးတော့စုံစမ်းဒါမဲ့အသက်တော့မထိနဲ့ဆိုတဲ့အရာလေးနဲ့သူကြည့်ပြီးတော့စာတန်ပြုသည်မခံနေရတဲ့ခေါင်းငုံခံနေရတဲ့ယောဘကိုဖယားကဒီလိုကြည့်နေတယ်ဆိုတော့ဖယားတရားရဲ့လားလို့တင့်ကောင်းထဲမှာရှင့်ရှိလိမ့်မယ်သင်ခန်းစာ7:23မှာကျွန်တော်ဒီအဖြေတွေရှိတယ်ကျွန်တော်ဒီကနေ့ကြိုပြီးပြောပြခြင်းပါတယ်ဘုရားသခင်ကသူ့သားကိုသာမပေးခဲ့ဘူးဆိုရင်ဘုရားလှုပ်နေတဲ့အလုပ်ဟာမားတယ်လို့ကျွန်တော်တို့ပြောလို့ရပါလိမ့်မယ်ဒါပေမဲ့အဆုံးမရောက်သေးဘူးမိတ်ဆွေအဆုံးမရောက်သေးဘူးဘုရားသခင်ကဒီလိုကြည့်နေခြင်းဆိုတာအဆုံးမရောက်သေးဘူးဘုရားကယောဘကိုကြည့်နေတယ်နောက်မှပြန်ပြီးကောင်းစားစေတယ်ဒီအရာထက်တာ၍ကြီးမြတ်သော
ဘယ်တော့အခါမှမတည်နိုင်တဲ့ထာဝရအသက်ကိုပေးဖို့အတွက်ဘုရားကပြင်ဆင်ထားပေးတဲ့ပြည်သားဖြစ်တဲ့ဘာအားဖြင့်လဲဆိုတော့သားတော်ဟာလောကမှာအသေးသက်ချင်းခံရတယ်အသက်ရှင်တဲ့အသေးသက်ချင်းခံရတယ်ရှင်ပြန်ထမြောက်တယ်ဒီအရာတွေကိုကြည့်မယ်ဆိုရင်ဘုရားသခင်ရဲ့အသေးချင်းအသေးသက်ချင်းခံရခြင်းလောကကတိုင်းပေါ်မှာအသေးသက်ခံရခြင်းဟာအဲ့ဒီအရာတွေအလုံးကြီးအဖြေပဲဖြစ်ပါတယ်ယောဘခံရတဲ့ဒုက္ခကိုဘုရားဒီတိုင်းကြည့်နေတယ်ဆိုတာတနေ့ချင်းသူ့သားကလာမှာပဲဆိုတော့ဖရာသီးတဲ့အတွက်ကြောင့်အခုလောလောဆယ်ဒီတိုင်းပဲထားနေခြင်းဖြစ်ပါတယ်။တင့်ဘဝမှာဒီကနေ့တင်ခံစားနေဒုက္ခတွေဖရာကတင့်ကိုဒီတိုင်းပဲကြည့်နေသလား။ကြည့်နေတယ်လို့တင်ခံစားရသလား။ဖရာကတင့်ကိုဒီတိုင်းပဲမကြည့်ပါဘူး။တင်ကြတော့မျက်ရည်တပေါက်ဖရာကယူဆိုင်ပါတယ်။တင်ဝမ်းနဲ့လို့ရှိုက်တဲ့တရှိုက်ဖရာသခင်ကယူဆိုင်တယ်။အဲ့ဒီအရာနဲ့အတူဖရာခံစားနေတယ်။ဖရာကတင်နဲ့ကျွန်ုပ်ကိုအမြန်ဆုံးကဲနှုတ်ချင်ပါတယ်အဲ့ဒီတော့ကြောင့်ဒီကဲနှုတ်ချင်တဲ့အရာဟာဘယ်အချိန်မှာပြီးစီးနိုင်မလဲဆိုတော့ခရစ်တော်သူကြချိန်ကြွလာချိန်မှာပြီးစီးနိုင်မှာဖြစ်ပါတယ်ခရစ်တော်မြန်မြန်ကြွလာဖို့အတွက်ကျွန်တော်တို့တွေအမှုတော်မှာပါဝင်ဖို့ဖြစ်ပါတယ်ကျွန်တော်တို့အမှုတော်မှာပါဝင်ပြီးတော့ဖခင်သခင်ရဲ့ဧဝံဂေလိတရားမြေကြီးဆွန့်တန်အောင်ရောက်သွားပြီဆိုရင်ခရစ်တော်ကြွလာတော့မှာဖြစ်ပါတယ်ဖခင်သခင်ကသူ့သားသမီးတွေဒုက္ခခံစားနေရတာကိုဒီတိုင်းလက်ပိုက်ပြီးတော့ကြည်နေတဲ့ကာလအမတမကြာရှည်လာပြီဖြစ်ပါတယ်သူဟာကျွန်တော်တို့အင်မတန်မြန်မြန်အိမ်ကိုခေါ်သွားခြင်းဖြစ်တယ်။သင်ဟာအိမ်ကိုပြန်ချင်တာထက်သူအိမ်ကိုတင့်ကိုခေါ်သွားခြင်းနဲ့သူ့ရဲ့ဆန္ဒဟာအင်မတန်မပေါ်ပြီးကြီးမားနေပါတယ်။အဲဒီတော့ဒီကနေ့ဘုရားသခင်တစ္ဆာရှိပါတယ်။ဘုရားသခင်ဒုတိယအချိန်ကြွလာခြင်းနေပြီဖြစ်တယ်။သင်ဟာစင်တင်ရှိရဲ့လား။သင်ရဲ့ဒုက္ခတွေကြားထဲမှာဘုရားကိုသင်ချိန်ဆဲမိသလား။ဒါမှမဟုတ်သင်ရဲ့ဒုက္ခတွေကြားထဲမှာဘုရားကိုချီးမွမ်းပြီးတော့ဘုရားရဲ့ဂုဏ်တော်ကိုချီးမွမ်းခြင်းသင်ရဲ့ပြဒနာတွေထဲမှာဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုရည်တွက်တတ်ခြင်းအပြတ်တက်ရှင်မယ်ဆိုသင်ဘဝအစမှာဘယ်လိုပြဿနာဘယ်လိုအကောင်းနေနဲ့သင်စားခဲ့တယ်ကျွန်တော်မသိဘူးယခုအချိန်မှာသင်မှာဘယ်လိုဒုက္ခနဲ့ဘယ်လိုကောင်းကြီးသင်ခံစားနေရလဲမသိဘူးဒါပေမဲ့ဖခင်သခင်ကကျွန်တော်တို့ကိုဂတိပေးပါတယ်အဲ့ဒါတော့ကျွန်တော်နောက်ဆုံးသောနေ့ရက်မှာဖခင်သခင်ကကျွန်တော်တို့တင်ဆဲတဲ့အချိန်မှာကျွန်တော်တို့ကိုဒုက္ခချမ်းသာနဲ့ဘယ်သောအခါမှမဆုံးရှုံးနိုင်တဲ့အရာတွေအားလုံးကိုကျွန်တော်တို့ပေးမယ်ဆိုတဲ့ဂတိတော်ရှိပါတယ်ဖခင်သခင်တစ္ဆာရှိပါတယ်သင်ဖယားသခင်ရဲ့တာသမီဖြစ်မယ်ဆိုရင်ဖယားပေါ်မှာသစ္စာရှိပါဒုက္ခကြားတဲ့ကသူ့ကိုချီးမွမ်းပါပြဿနာကြားတဲ့ကသူ့ကိုရှာပါအခက်ခဲကြားတဲ့မှာသူ့ကိုဖက်တွယ်ထားပါလို့ကျွန်တော်အနေနဲ့အားပေးနေကြားနာသူအရောက်စီတိုင်းဖယားသခင်တာ၍တာ၍ကောင်းချီးပေးပါစေအာမင်